Hello. Mingla ba. Anjo do go di ne. Di ma dia si ne ajan la. Ayan se te ma no se bu ni ne ma. Di shu ke ne go tui de ka ma. Sa se te ma ayan kong ji kan sa. Ya anjo de yo le kong ji kan sa se chen. Na jang life le no.แบบนี้เนเน่เลยอย่ามาอยู่นี่เนาะแต่เกพยาอ่ะโอ้บ่อ่ะเนาะแล้วอย่างนี้ดิเบ้มาสโนว์ดอกอีชื่อดิเบ้มาเดละอภิวี yes ว้ายังล่ะเนาะล่ะล่ะจี้อ่ะเนาะอําดันกูเนาะใส่วิญญาณเนี่ยมาเนาะอ่าตะเกกูตะเกตายาได้อย่างนี้กูตุ้ยไล่อ่ะเนาะအရန်ကိုနော်အေးချမ်းသွားတယ်အဲ့ဒါလေးခံစားရနော်နော်အဲ့ဒါလေးကိုမျိုးတွေသူတို့နော်အခုအာရှဘက်မှာဆိုရင်လည်းအပူပိုင်းတွေကိုနော်ဖြတ်တန်းနေရတယ်ဆိုတော့အခု9နာရီဆိုတော့သူတို့ရှိမှာရန်ကုန်မှာပဲနိုင်ရှိတာရန်ကုန်မှာဟောလို့တော့ရှိပြီနော်မိုးလင်းပြီရန်ကုန်ကြည့်လိုက်မယ်နာရီရန်ကုန်ဟော6နာရီခွဲမနေ့ 6:37 AM ဆိုတော့ရေမိုးလင်းပြီပေါ့နော်ရန်ကုန်မှာလည်းတအားကုန်မှာဒီမှာဒီရမ်းလာကြည့် Oh my god လာလိုက်တယ်လာလိုက်တယ် view လေးတွေနော်မျိုးတွေနော်တချို့တွေအမေရိကနိုင်ငံကိုမရောက်ဘူးတဲ့ညီကိုမတော်ပါများကိုအထူးပြုပါเนาะဒါလေးတွေကိုအထူးပြုကျွန်တော်အားရသားတွေပေါ့เนาะကြည့်ပါဗာပဲပြောပြောဒီချိန်ကကျွန်တော်တို့အားလုံးเนาะပြောမယ်ဆိုရင်တော့စိတ်ဝိညာဉ်ထဲမှာเนาะခန္ဓာစိတ်ဝိညာဉ်သုံးပါးလုံးမှာအစမပြေတာတွေဒီကာလအသိများတယ်နော်စိတ်ထဲမှာလဲစိတ်ညစ်စရာတွေနော်တောကတွေရှိတယ်နော်အမျိုးမျိုးသောတောကတွေရှိပါတယ်ကျွန်တော်တို့တိုင်းပြည်ကလည်းဒီတဲ့တိုင်းနော်လောက်ကဲစားတော့ရတာအစမပြေနေရာတိုင်းမှာဒီများနိုင်ငံသွားနေရောလဲဒီများနိုင်ငံမှာလဲတက်မှုနော်ဒါကြောင့်မလို့အထူးသဖြင့်ဒါလေးကိုကြည်ချင်းအားဖြင့်ဘာပဲဖြစ်ဖြစ်ပေါ့နော်တတိယအမျိုးတွေဆရာလေးနေရာကောင်းလေးရရင်အစားကောင်းလေးစားရင်လေတကယ်ပြောတာဘာလဲ ông ဒီဆက်စစ်ထဲမှာလीဟိုဗမာပြည်သားတွေကိုအယမ်းကိုလောရတဲ့သူပြောတာပေါ့နော်ခုနကလိုအစားကောင်းလေးတွေစားရင်လည်းဗမာပြည်သားတွေ Speed check reported ahead on I-5 south အယမ်းစားစီခြင်းတယ်အယမ်းစားစီခြင်းတယ်အော်ကိုဗမာပြည်သားတွေနော်ဘယ်လိုပြောမလဲဟိုကောင်းကောင်းလေးစားစီခြင်းတယ်တချို့မစားနိုင်တဲ့သူပြောတာပါစားနိုင်တဲ့သူတော့မပါပါဘူးဟောဒီလိုပဲအာဘယ်ဟာပဲဖြစ်ဖြစ်ဆရာအခုလည်းကိုဖျားအောင်ရတဲ့ခါမှာကိုတက်တာမှာနော်အယံကိုအေးချမ်းခြင်းငြိမ်းချမ်းခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းပြောရှင်ဘာအပူမှမရှိတော့ဘူးဗျာဆရာမြဲပြောရင်နော်အရင်တော့သူပူလောင်တာအလကားနေပူနေတာနော်ဒီအမေရိကန်နိုင်ငံမှာသူသိပါတယ်နော်အားလုံးဩနောက်ကောင်ကနေပူပြီးနော်ပူလောင်ခြင်းရဲ့ပူလောင်ခြင်းရဲ့အရသာကိုဆရာတို့တော်တော်လေးဖျက်ဆီးခဲ့ရတယ်ဆရာလေးနော်နှစ်နှစ်သုံးနှစ်လောက်ကိုကောင်းကောင်းဖျက်ဆီးခဲ့ရတယ်ဆိုတော့ဒီပူလောင်ခြင်းအရာကိုလုံးဝမလိုချင်ဘူးနော်အားနောက်ကောင်ကနေဘာဖြစ်လဲလာပြီးပေးမယ်နေပေးမယ်နေပေးမယ်နေဟိုဘာမှမပြောတော့ဘေးတွေပေါ့ဗျာပေးကြဘေးတွေဟာအိုးလောက်တာပဲလင်မယားနှစ်အောင်လုံးလောက်နော်ရှည်လူလောက်ပြီးတော့လဲအိမ်ထဲမှာလဲမင်္ဂလာလဲမဖြစ်ဟမ်ကြောင်းနေတယောက်ဒီငွေကြီးနေကြီးဒီငွေကြီးတာလဲစည်ရင်မဲ့ရှိတယ်ဝင်ငွေရဘလောက်လဲ4000 5000 6000 8000ဒါပေမဲ့လောက်ကိုရင်မရှိတော့ဘူးစည်ရင်မဲ့ရှိတယ်ငွေမရှိဘူးဘဝတော့ဆိုးရတော့ပူလောင်ခြင်းနေများဆိုတာဒါကြောင့်ဆရာလေးလောကမှာဖျားကိုလေတကယ်အရန်ကျေစုတင်နေဖျားမရရင်လေလောကဘာနဲ့တူလဲသလားအရှင်လက်လက်ငရဲကြတာတကယ်ပြောတာဖျားမရရင်ပြောတာနော်ဟိုဘာသာတရားဆရာမပြောဘာသာတရားလည်းမစော်ကောင်းဖျားဆိုတာရှိတယ်ဖျားမရရင်တကယ်ပူလောင်တာပဲဘဝကအရန်ပူလောင်တာနော်အာအမျိုးမျိုးပူလောင်နေနော်တချို့ဆိုလဲအခုကြည့်ဆရာကြားနေတယ်အနာယောဂါတွေနဲ့ညာဆိုတော့သူလည်းပူလောင်နေရတယ်အကျိုးကစားဝတ်နေတဲ့ပူလောင်ရတယ်။အကျိုးကနေစရာအတွက်စားစရာအတွက်ဟောအမျိုးမျိုးပဲနော်။အကျိုးကလည်းသားသမီးရေပူလောင်ရတယ်။အပူတွေယူမယ်။ဟမ်အဲ့ချိန်မှာပိုဆိုးရာသီဥတုကပိုပူဟာ။ဟမ်ကိုယ့်ကိုပူနေတာတစ်မျိုး။ရာသီဥတုကပူတာတစ်မျိုး။အပူကြီးပဲနော်။အဲ့ဒါငရဲပဲ။အပူသိမ့်ညာရတာငရဲပဲ။ငရဲကအပူနေရာမဟုတ်ဘူး။
ပြေးတဲ့နေရာမဟုတ်ငရဲဆိုတော့เนาะတကယ်ပူပြင်းတဲ့နေရာကိုเนาะငရဲပြေးလို့ခေါ်တယ်အခုဆရာတို့ကနောက်တမလို့တော့မရောက်သေးဘူးဒီလောကမှာ ਨੇ ငရဲကြရရတဲ့အချိန်ကြီးဖြတ်သန်းရတယ်အများကြီးပဲတော့ဆရာလက်ဒီလောကထဲမှာမြောင်ဖျားကိုတိတ်ကျေးဇူးတင်တယ်မြောင်တို့ဆရာဗမာပြည်သားတွေကိုလေဆရာဘာသာတရားကိုမပြောချင်ဘူးเนาะဖျားကိုတကယ်တွေ့စီခြင်းနဲ့ဖျားကိုတကယ်ရစီခြင်းနဲ့เนาะဖျားဆိုတာရှိတယ်ဖျားဆိုတာရှိတယ်ပန်းစင်းရှင်ဆိုတာရှိတယ်เนาะဒါကြောင့်အဲ့ဖျားကိုတကယ်ရသေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ဒီအသက်ရှင်ရတဲ့တိုးတောင်းတဲ့ကာလလေးမှာဘာမှလည်းတက်တန်းကလည်းအများကြီးလည်းရှင်ရတာမဟုတ်ဘူးဩအရင်ခေတ်ကဆိုတော့တမန်ကျမ်းစာထဲမှာเนาะအရင်ခေတ်ကလူတွေရဲ့တက်တန်းတွေကကြောက်စရာကြီးเนาะအာဒံဆိုအာဒံဧဝဆိုကြောက်ဥပါတယ်เนาะလူတွေဘာပဲဖြစ်ဖြစ်အာဒံနဲ့ဧဝဆိုတာကြောက်ဥတယ်ပထမဆုံးဘုရားပန်းစင်းတဲ့လူသားအာဒံရဲ့အသက်က930ဝေါဘာပဲဖြစ်ဖြစ်เนาะပထမအဦးဆုံးလူသားရဲ့အသက်က930လောကမြေကြီးပေါ်အသက်ရှင်ရတယ်။နေတာပုံတော့ပြောမစို့ကျွန်တော်တို့အနေနဲ့ဒီနေ့အတိုင်းတာနဲ့ဆို900တော့အမလေးလေးလေးတတိုင်းရနေတာကြီးမဟုတ်တော့။ဒါပေမဲ့အဲ့ဒါလည်းအချိန်ပဲ။အာဒံကအချိန်ထဲမှာဝင်သွားတဲ့ခါမှာဘာဖြစ်လဲ။အသက်ကတော့900ကျော်ရှင်ရပေမဲ့ဘုရားသခင်ရှင်မှာတည့်ရမပြေဘူး။နော်ကောင်းကြီးမင်္ဂလာမခံစားတော့ဘူး။နော်အာဒံဒီနဘူကနေချွေးချပြီးတော့စားဝတ်နေအတွက်เนาะအလုပ်လုပ်ရတယ်အဲ့ဒါအချိန်ပဲเนาะမိမလည်းဘာဖြစ်လဲနာကျင်စွာသားဖွားတယ်เนาะယောက်ျားအုပ်ဆိုးခြင်းကိုခံအဲ့ဒါတွေအားလုံးကအချိန်တွေပဲเนาะဒါကြောင့်မလို့ဒီနေ့ဩဒီအချိန်တွေတည်းကနေလွတ်စေခြင်းတယ်ဆရာကြောင့်ဖျားဆိုတာရှိတယ်အဲ့ဖျားကိုတကယ်ရရင်တင်းတက်တာတော့တကယ်ရရင်တင်ဟာအခုယခုဘဝเนาะယခုဘဝအရှင်လက်လက်ကြမယ်ငရဲကလည်းလွတ်သလုံးနောက်ဒီဘဝထွက်လဲထာဝရဆိုတဲ့ကာလမှာလည်းအဲ့ငရဲကလည်းအပယ်ကလည်းလွတ်မှာဖြစ်တယ်။ဒါကြောင့်မလို့ဆရာကဗမာပြည်သားတွေကိုလေအယမ်းချစ်တယ်။ဘယ်နေရာရောက်ရောက်တတိယတယ်။အခုလို့နော်ကောင်းကောင်းမွန်စားတဲ့နေရာလေးတွေနဲ့ဗမာပြည်သားတွေကိုလိုအပ်တဲ့သူတွေကိုအယမ်းစားစေခြင်းနဲ့ဆန္ဒရှိတယ်။နော်အခုနေရာလေးတွေတိုင်းနိုင်ငံတစ်ခုရောက်ရင်အယမ်းအမတန်လှပသာယာတဲ့နေရာတွေရောက်ရင်လေဗမာပြည်သားတွေကိုအယမ်းမြင်စေခြင်းနဲ့ခံစားစေခြင်းဒါဆိုတော့ခဏလေးပူလောင်ခြင်းတွေကနေနော်အဲ့လိုပေါ့နော်မျက်လုံးလေးအခုကြည့်လိုက်မျက်လုံးကြည့်လိုက်ရှုခင်းလေးဘလောက်အေးချမ်းလဲနော်ရှုခင်းလေးနဲ့တွေ့လိုက်တာလေစိတ်ထဲမှာကြည်နူးသွားတာအဲ့ဒါလေးကိုခံစားခြင်းလေဟုတ်ပြီနော်ဘာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့နေ့ရက်စဉ်တိုင်းမှာဟလာပူလောင်ခြင်းနေနဲ့သောကတွေနဲ့နော်ပစံလေးလဲရှားတယ်ရှားတယ်ရှားတယ်ပြီးတော့လဲဘာတခုမှလည်းမပါဘူးပါတာလဲဘာရှိလဲဘာမှလည်းမရှိဘူးโอเคအဲ့ဒါဟိုပဲအဲ့ဒါဘာဖြစ်လဲလဲလောဘတွေဒေါသတွေမောဟတွေနဲ့ဟာအသက်ရှင်နေအသက်တိုးတောင်းတဲ့ကာလအနှစ်တရာလည်းမနေရနော်အနှစ်90လည်းမနေရအနှစ်80လည်းမနေရတဲ့ကာလလေးမှာအိုးလောဘဒေါသမောဟတွေနဲ့ပြီးတော့လည်းအပူတွေနဲ့ကျွန်တော်ကြည့်ပြီးတော့အယံကိုတော့ဒါကြောင့်မလို့ဖျားကိုလေအယံကျေးဇူးတင်ကျွန်တော်လည်းအဲ့ဘွားကလွတ်မြောက်သွားလို့လောဘဒေါသမောဟပူပန်ခြင်းတွေဝေဒနာတွေညာစွာတွေကလွတ်ချင်းရခဲ့တာ16နှစ်ပြည့်ခဲ့ပြီဘုရားသခင်နာမကွာဆက်ဆက်တာရွေးဘုန်းကြီးပါစေဒါကြောင့်မာဝီသားတွေကိုလည်းကိုချစ်တဲ့မာဝီသားတွေကိုနော်ဆရာဘာသာကြားကြောင်းမပြောဘူးဘာသာကြောင်းပြောကိုမပြောဘူးเนาะကိုချစ်တဲ့ဗမာပြည်သားတွေကိုဖန်ဆင်းရှင်ဖရာကယ်တင်ရှင်ဖရာเนาะအဲ့ဒီဖရာကိုတကယ်ကိုတွေ့စေခြင်းနဲ့ရစေခြင်းနဲ့ဘာလို့အဲ့ဖရာရရင်ယခုဘဝလည်းတကယ်လွတ်မြောက်တယ်လွတ်မြောက်ချင်းရမယ်အခုဆရာတို့ဆိုအေးစေးမအေးပါဆရာတို့မှခုနပြောသူပေါ့เนาะအရင်တော့ကဖရာမရခင်မှာပူလောင်လိုက်တာအပူတွေရွယ်အာအလုံးလောင်းကြမှာစိုးရင်ရပူပင်ရဟမ်ပြီးတော့အလုံးလောက်ကုန်ရင်လည်းပေးရမယ်ပေးမယ်နေအတွက်ပူရတာတမျိုးပြီးတော့သားသမီးတွေအတွက်ပူရတာတမျိုးအပူတွေပဲဘဝဟောင်းပြကြည့်လိုက်ရင်လေအပူတွေပဲအဲ့ထဲမှာအသက်ရှင်ရတာအဲကြောင့်လူတွေကဘာလဲအပူများတော့ဘူးတာလေဘူးပြီးတော့ဘာဖြစ်လဲအာအနားမှာရှိရလို့ဟလာကလားမနဲ့ရခိုင်မဲဟမ်မြင်းနဲ့ရလန်ဆိုင်အနားမှာရှိတဲ့မိမောင်နိုင်မိမနိုင်ချစ်ဟလာမိမလည်းယောက်ျားနိုင်မိမလည်းသူ့ရဲ့ဘာဖြစ်လဲ stress တွေကိုယောက်ျားနိုင်ချစ်အဲ့ဒါအပူတွေပဲဒါပေမဲ့ကျေးဇူးတော်ကြောင့်ဆိုတဲ့အဲ့ဖရားရဲ့ဖရားကိုရသွားတဲ့ခါမှာဆရာကြီးအပူပင်တွေကနေအကုန်လွတ်မြောက်သွားတယ်။တော်ဒီနေ့ပြန်ပြီးတော့စိုးရင်ချင်းဆိုဘယ်ရောက်မှမသိဘူး။ဘာမှကိုမရှိတော့တာ။ပူလောင်ချင်းဘယ်ရောက်မှမသိဘူး။ကြွပြောတာမဟုတ်တကယ်ပြောတာ။အိုးဒါကြောင့်မလို့လေ။တမချန်းသာတော့ဘာပြောလဲဆိုတော့ဖရားတကယ်မျိုးစစ်တည်တဲ့သူကနော်။အပြစ်ကိုလည်းမလုံနိုင်ဘူးတဲ့မလုံနိုင်မလုံတတ်။အပြစ်ကိုမလုံနိုင်မလုံတတ်ပြောတော့။အဟောဆရာကြီးနော်ဖရားစကား။ဟဲ့ဒီလောက်အပြစ်သားဘာလို့မလုံတတ်ရမှာ။တကယ်ဖယားတကယ်တက်ဝင်သွားရင်လေဖယားအသက်ကိုရသွားရင်အပြစ်ကလေမလုံလဲမလုံနိုင်တော့မလုံလဲမလုံတတ်တော့ဘာလို့အထဲမှာအသက်ရှင်ပြီးတဲ့သူကပြောင်းသွားတာ
တာကိုပြောတာအဲ့တော့ခုနကပူလောင်ချင်းဆိုတာဘယ်ရောက်သွားမှမသိဘူးဆရာတို့ပူလောင်ချင်းကိုဘယ်ရောက်သွားမှမသိဘူးအရင်တော့ပူလိုက်တာပူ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 တာအာမောလင်းပူနေကင်းပူညပူအပူတယ်ပဲအမတိလာဘယ်ဘက်မှာဘယ်ဘက်မှာဆက်ဘယ်ဘက်မှာဖြူဖြူကြီးအဲ့ဒါစလို့တောင်စလို့တောင်စလို့ကြံသေးတယ်အေးတကယ်လားနော်မကြီးဝါမိုက်ကအခုတော့တက်တက်ပြန်ညဝါပြန်ပြီတော့လမ်းလည်းကိုိတ်ောက်တော့တခါလေးဘေးရောက်သွားလိုက်အဲတခါလေးဒဲကြလိုက်နော်ဘာဖြစ်ဒီ view ကအရန်လာလို့အမျိုးတွေကိုနော်ဒီနေ့ကြည့်စေခြင်းနဲ့ရမြင်စေခြင်းနဲ့ဒါကြောင့်လေအမျိုးများဆရာပြောခြင်းပါတယ်နော်ဘာပဲပြောဗျာအသက်တိုးတောင်းတဲ့ကာလမှာနော်ကျွန်တော်တို့ဟိုအာဘယ်လိုခေါ်မလဲတယောက်နဲ့တယောက်အာဃာတတွေမထားပဲအငင်းပွားတိုင်းမထားပဲဆရာထုံးထုံးပြောတယ်ကိုထုံးထုံးပြောတယ်ဘုရားဆိုတာတကယ်ရှိလားရှိရင်ကျွန်တော်တို့ကိုပြပါဗျာကျွန်တော်တို့ကယ်ပါဗျာကျွန်တော်တို့ဆရာထုံးထုံးတို့လို့တော့အေဂျင့်နဲ့ဘွားလေးငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းပျော်ရွှင်ခြင်းလွတ်မြောက်ခြင်းဘွားလေးခံစားခြင်းနဲ့လို့ဒီနေ့နှုတ်ကမှာဘာမှရှေ့မှာပေါ်လာပြီဝါအဲ့တောင်ကြီးတွေ့လား Oh my god အရင်လားနော် Oh la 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 Oh my god မကြင် you အရင်လားဒီ view อ่ะဒါကြောင့်ဆရာအမျိုးတွေကိုပြခြင်းလို့ဝါအရင်လားတောင်အမလေးဆရာကဟိုဘယ်လိုခေါ်မလဲ professional camera သမားမဟုတ်လို့ဟုတ်ရင်စင်းရိုက်တယ်ကားရိုက်ပြီးတော့အပြက်ကိုသိမ်းမှာပုံတစ်ထောင်လောက်ကိုဆွဲပလိုက်ခြင်းတယ်ဂျူးတွေကအရင်လာလို့ဟိုကပြောတာပါဗာလဲ still ဓာတ်ပုံဓာတ်ပုံဖိုတိုပြောတာဒီဖုန်းလောက်နဲ့တော့မရိုက်ချင်ဘူးတကယ် professional camera လေးအေးအဲ့ဒါနဲ့ရိုက်ချင်တာ professional camera နဲ့ရိုက်ချင်တာ yeah အေးမကြည့်ရှေ့မှာလာပြီပြန်လာပြီပြန်လာပြီOh my god ဒီ view ကတော့ကွာဒီ view ကတော့ကွာဒီ live ကိုတော့တိတ်တာပဲဒါကြောင့်ဆရာ live ကိုချက်ချင်းလုပ်လိုက်တာကွာအရင်လာတော့မကြီး Oh my god တုံလားမသိဘူးကွာကားတုံကင်မရာနဲ့တုံမကြီးအရင်လာတယ် Oh my god Oh my god Oh my god လာလိုက်တာလာလိုက်တာအဖေပြပြပြတော့ဘဝမှာခဏလေးပါခဏလေးပါမိတ်ဆွေတို့ကျွန်တော်အသက်ရှင်ရတာเนาะအဲ့တော့အာဃာတတွေမထားပါနဲ့เนาะဘာဖြစ်ဖះကိုခေါ်ပါဗျာเนาะအာဒီကောင်လေးကဘာသာဝင်နေညာအဲ့ဒါခဏမိလိုက်အဲ့ဘာသာတရားတွေမိလိုက်ဘာသာတရားတွေကဘယ်သူကိုမှမကဲတာဘာသာတရားဆိုတာဆရာတို့အများကြီးပြောတယ်ဘာသာတရားဆိုတာကြင့်ကြံတာဘာသာတရားဆိုတာကြင့်ကြံမှအဲ့တရားတော်ရဲ့အကျိုးကိုခံစားရတာအဲ့ဒါဘာသာတရားလို့ခေါ်တယ်ဟုတ်ပြီเนาะဒါပေမဲ့ထောက်ရဖះကြတော့ကြင့်ကြံစရာမလိုဘူးတော့ထောင်ရဖះကြတော့ဒါတို့ဆရာတို့ပြင်ပြနေပြောတဲ့စကားရှိတယ်။ဘာသာတရားကကိုကလောက်ရတာဟုတ်ပြီနော်ထောင်ရဖះကြတော့ကိုကိုလောက်ပေးတာကဲမိတ်ဆွေဘလောက်ကောင်းလဲကြည့်လောက်ပေးတာနဲ့လောက်ရတာနဲ့မတူဘူးလေလောက်ရတာပင်ပန်းနဲ့မလောက်နိုင်ခွားမီဟုတ်တယ်မလားအဲ့ဒါဘာသာတရားလောက်ရတယ်ဆိုကောင်းတာကိုလောက်ရင်ဘာဖြစ်လဲဘာသာတရားရဲ့အကျိုးကကောင်းတာကိုရတယ်အဲ့ဒါအမှန်ပဲကောင်းတာလောက်ရင်ကောင်းတာရမယ်အဲ့ဒါဘာသာတရားဒါပေမဲ့လူကကောင်းတာလုံနိုင်တဲ့သူလည်းနေ့တိုင်းတည်တည်တံ့အောင်ရှိရင်လည်းရှိမှာပေါ့နော်ကျွန်တော်ကတော့မလုံနိုင်ဘူးဗျာဒါမှလည်းပြောကိုယ့်ကိုယ်သိဆုံးပဲကိုယ့်ကိုယ်လည်းမလဲစားခြင်းကိုယ့်ကိုယ်လည်းမလိန်ခြင်းနော်ကောင်းတာဆိုကျွန်တော်တစ်ခါမှတွေးတောတာတော့မရှိဘူးနော်မပြောင်းလဲခင်တော့ကောင်းတဲ့အရာမလုံနိုင်ဘူးဗျာမလုံကိုမလုံတာစိတ်ကိုယ်လည်းဝင်စားဘူးကောင်းတဲ့အရာကောင်းတဲ့ကောင်လေးပေါင်းကိုမပေါင်းဘူးဆိုးရဲကောင်ပဲပေါင်းတာအရေးတော်မဲ့ကောင်ပေါင်းတယ်ဘိန်းရှူမဲ့ကောင်ပေါင်းတယ်မျူဇီရှင်ပေါင်းတယ်ဟဟာတကယ်ဖိုက်တာတွေပေါင်းတယ်ကောင်းတဲ့ကောင်ပေါင်းကိုမပေါင်းတာဘာလို့အထဲကဝိညာဉ်ကဒါပဲလေအဲ့တော့ဒါပဲရှာတယ်လူကတခါတည်းတော့လည်းကောင်းကျင်ပါတယ်လူပဲနော်လူပဲလူသားဆိုတော့ဒါပေမဲ့ကောင်းတယ်လားမကောင်းနိုင်ဘူးကောင်းတာလေးတွေလုံးကြည့်လားလုံးကြည့်ပါတယ်ကျိုးသားဒါပေမဲ့မရပါဘူးဗျာအများဆုံးရရင်လည်းဟဟာတပတ်ဆယ်ရက်ပေါ့ဗျာပြီးပြန်ပြုတ်သွားတာဘာမှမထူးပါဘူးဟုတ်လားတက်စားလဲကျက်သွားမယ်နောက်ဆုံးကြပြန်ပြစ်တော့လဲတောင်တက်သလိုပဲတက်လိုက်ကြလိုက်တက်လိုက်ကြဒါနဲ့ပဲအသက်တွေကြီးပြီနောက်ဆုံးတင်းကျန်ကိုရောက်သွားကြတာဟုတ်လားဆိုတော့ရောက်သွားတော့လဲလူတွေကအတင်းအလူတန်းနေလို့စွပ်ပို့ကြတာပေါ့နော်ဘယ်ရောက်လို့ရောက်သွားမှန်းမသိဘူးโอเคဒါကြောင့်ချိန်တည်တဲ့အရာတော့လို့တယ်ဗျဒါကြောင့်လူကမသိခင်တည်းကဒီလောကမထွက်ခင်ကဘာလို့မလို့လဲချိန်တည်ဖို့လို့တယ်ဆရာတို့အများနဲ့ပြောတယ်ဟုတ်ပြီနော်ဒါကြောင့်မလို့မိစေဒီတူတောင်းတဲ့ကာလာလေးပါနော်ဘာမှမရှင်းရပါဘူးဗျာအသက်တာကအသက်လေး350ဆိုတာဘာမှမဟုတ်ဘူးဒါပေမဲ့မိစေပြန်စဉ်းစားကြည့်လိုက်အခုအသက်လေး350ရှင်တဲ့လူတွေဆရာကြည့်ပြီးတော့အယံတနာတယ်သူတို့ဘယ်လောက်ထိအသက်ရှင်ရသူတို့မသိဘူးဒါပေမဲ့နေစီရဲ့ဆက်ဘာလို့နေရလဲအလာ
system တခုထဲမှာဆက်ရုပ်လို့လေဆက်ရုပ်ဆက်ရုပ် robot လို့အသက်ရှင်နေရတယ်မောင်းလိုက်နေထမောင်းလိုက်ထထပြီးရင်မျက်နှာသိတော့တိုက်ဟမ်တခါလေ breakfast တော့မစားနိုင်ဘူး coffee တော့မတောင်းနိုင်ဘူးကားပေါ်ပြေးတက်ဘာလို့လဲအလုပ်ကိုအချိန်မီသွားခလေးတွေကြောင်းဖို့ဒီမဲ့ပုံပြင်းများအလုပ်ကိုပြေးဘာလို့လဲအလုပ်မရောက်ရင်သွားပြီဟမ်နော်ဒါကြောင့်မလို့မလွယ်ဘူးမလွယ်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 အသက်ရှင်ရနော်လောကကြီးမှာဒါကြောင့်မလို့ဆရာပြောချင်တာဘာလဲဆိုခဏလေးသက်ရှင်ရဆက်ရုပ်လိုပဲနော်မိုးလင်းလာတဲ့တံပတ်ပေးထားတဲ့ထထထထပြီးရတယ်ခလေးတွေကိုပစ္စည်းတွေပြစ်ထက်အာကိုလည်းကာကဘာကာဝပြစ်ပြစ်တဲ့ပြစ်တဲ့ပြီးတော့ဘာလို့လဲအာအဲ့မှာခလေးကိုချချပြီးရလုံးသွားပြင်းနေတဲ့ကြိုင်ပြန်လာပြန်လာခလေးတွေပြန်ကောက်ဟလာထားထားလေးပဲကျောင်းနေမှာဟလာအထားလေးအိမ်ဒီမှာပြန်ခေါ်ခေါ်ပြီးအိမ်ပြန်သွားအိမ်ပြန်သွားရှိရလေးစားစားစားပြင်းညာညာရင်ဘာဖြစ်လဲအိမ်သွားအဲ့ဒါလည်းအဲ့ဒါတပတ်လုံးပဲတော့တချို့ဆိုတပတ်လုံးအဲဆက်ရည်တချို့ကတော့ကျင်းလို့ကြောင့်စနေတင်းတွေနားရတယ်အဲ့ဒါလည်းနားရက်သာပြောတယ်မနားရပါဘူးเนาะကျန်တဲ့9ရက်မှာမလုံနိုင်တဲ့ကိစ္စတွေကိုအဲ့2ရက်မှာအပြီးလောက်ရအဲ့မှာဘာသာတရားကလည်းကိုယ်ကွယ်ထားတော့ခရိယံဆိုရင်ဘုရားကျောင်းပြည့်ရသေးတယ်ဟုတ်ပြီเนาะအဲဗုဒ္ဓဘာသာဆိုလဲဆိုကြပါစို့အဲ့ဒါဘုရားလေးတွေပဲဘုန်းကြီးကျောင်းတွေပြည့်ရတယ်ဟုတ်တယ်လားဟိုမွတ်စလင်ဆိုလဲပြည်သွားရတယ်ဟုတ်တယ်မလားအေးဒါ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 เนาะသူကလည်းဒီမှာရှာထွက်တော့မယ်ကျွန်တော်ကြည့်တဲ့အခါမှာဘာမှလည်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းလွတ်မြောက်ခြင်းမရှိဘူးသူကဆက်ရုပ်လို့ဖြစ်တယ်เนาะအဲ့အောင်မစ်စွေကြောင့်ပြပြမယ်ဘာသာတရားတွေမှာနေရင်တော့လူကဆက်ရုပ်လိုပဲเนาะဒါပေမဲ့ဒါကြောင့်မလို့လောက်ဘတ်တော့ဘာပြောလဲဆိုတော့လူမြည်ဒီကတဲ့ဟမ်လူမြည်ဒီကတဲ့ဆရာသိကြိုက်တာပဲလူမြည်ဒီကခရစ်တော်နဲ့ရှိရင်အသစ်ပြုတ်ပြင်းသောတရားဖြစ်တယ်ကြည်စမ်းเนาะဒါကတော့ဗမာလိုပြန်တော့အသစ်ပြုတ်ပြင်းတယ်လို့ရေးတယ်ဒါပေမဲ့အင်္ဂလိပ်မှာအင်္ဂလိပ်မှာကျတော့အဲ့လိုမရေးဘူး new creation လို့ပြောတယ်เนาะခရစ်တော်နဲ့ရှိရင်ဘာသာတရားနဲ့ရှိလို့မပြောဘူးခရိယံနဲ့ရှိတယ်လည်းမပြောဘူးโอเคခရစ်တော်နဲ့ရှိတယ်ဟောပြီနော်ဆရာမနေ့ကလည်းပြောပြီးပြီခရိယံနဲ့ခရစ်တော်နဲ့ဘာမှမဆိုင်ဘူးโอเคခရစ်တော်ပေးတဲ့နာမည်မဟုတ်ဘူးဒါသူများတွေပေးတဲ့နာမည်โอเคအဲ့တော့လူမြည်ဒီကခရိယံနဲ့ရှိဘာဖြစ်လဲဘာမှမဖြစ်ဘူးခရိယံနဲ့ရှိဘာသာရေးသမားပဲဘုရားတော်ဆက်ဆုပ်သေးတယ်โอเคဒါပေမဲ့လူမြည်ဒီကတဲ့နှုတ်ကပတ်သမားချမ်းစာခရစ်တော်နဲ့ရှိလေဘာဖြစ်လဲအသက်ပြုတ်ပြင်းသောတရားဝါဖြစ်တယ်ကြည့်စမ်းဟောင်းသောຢာတွေပြောင်းလဲပြီးခတ်သိမ်းသောຢာအသက်ဖြစ်တယ်အရင်စိတ်ဝင်စားစရာကောင်းတယ်ဘဝကြီးမှာလောကကြီးမှာနေအောင်အောင်မှာမိတ်ဆွေနေအောင်အောင်မှာတရက်တရက်ကျွန်တော်အသက်ရှင်တယ်မှတ်တာပါနေအောင်အောင်မှာသင်ဘလောက်ပဲအလုပ်တွေစူးစမ်းစူးစမ်းဘလောက်ပဲအသက်ဆန်းနေဝဲဝဲနေအောင်အောင်မှာပြုသမယအရာအားလုံးဒီအနတ္တပဲဖြစ်တယ်ဟုတ်ပြီနော်နေအောင်မှာအရာအားလုံးအနတ္တပဲအနတ္တပဲအနတ္တပဲတော့ဒါကြောင့်မလို့မိတ်ဆွေအသက်ကဘာမှလဲအဲခရစ်တော်၌ခရစ်တော်၌ရှိလေအသက်ပြုတ်ပြင်းသွားအသက်ဖြစ်သွားပြီဘွာမတူတော့ဘူးဆက်ရုပ်ဆက်ရုပ်ဘွာမဟုတ်တော့ဘူးခုနပျောက်နေတဲ့ဟိုဘာဖြစ်လဲဝမ်းမြောက်ခြင်းနေငြိမ်သက်ခြင်းနေဆိုတော့ခရစ်တော်၌ရှိအဲ့ဒါတွေအကုန်ပြန်ရောက်လာအရင်တော့ကတော့ခရစ်တော်၌မရှိတော့ဘာဖြစ်လဲအာဘာသာတရားနဲ့ပဲရှိတော့ကတော့ခုနဆရာပြောသလိုပေါ့နော်ဆက်ရုပ်လိုပဲမောလင်းတာနဲ့အေရထတော့တိုက်ကားလေးကိုပြေးခလေးလေးကိုကားလေးပြစ်ထက်ဟမ်ပြီးတယ်ဟိုကလေးနဲ့အိမ်ကိုကျောင်းကျောင်းသွားတော့ကျောင်းသွားမယ်ရေဆိုကျောင်းသွားဖို့ဟလာကလေးထင်းနဲ့အိမ်ကိုကလေးသွားဖို့ပြီးပါလို့လေအလုပ်သွားပြီးညနေပြန်လာကလေးနဲ့ပြန်ကောက်အိမ်ပြန်သွားဒါနဲ့ပဲတပတ်တလတစ်နှစ်ဘဝဘာဖြစ်လာဘာလည်းဖြစ်မလာဘူးကြာလာတော့ဘာဖြစ်လာပြီလဲအဲ stress ရလာပြီအခုညာစွာသောဘာသာဝင်တွေဘာသာဝင်တွေဘာသာဝင်တွေဘာသာဝင်တိုင်းမှာပါဘာသာဝင်တွေဘာသာဝင်တွေအခုတတ်တည်နေကြတယ်ဘာဖြစ်လို့တတ်တည်တာလဲเอ้คุณน่ะเหงิ่นตะชินว้าหมี่ยวชินลุ่มหมี่ยวชินไม่อยากบุมัดดาบาบาบาวินใต้มาว้าหมี่ยวชินเหงิ่นตะชินลุ่มหมี่ยวชินไม่อยากบุเบ้เฉยมาเหงิ่นตะชินนี่ผิดเลยซอเตย่าดิบาดิถ่ายแน่เฉยมาเหงิ่นตะชินผิดดิเตย่ามัดแต่เฉยเนี่ยล่ะบะดูว่าผิดๆคริสเตียนเตย่าน่าดอกเลยก้าวเนพุทธเตย่าน่าดอกเลยก้าวเนมุสลิมเตย่าน่าดอกเลยก้าวเนไอ้นี่เฉยนี่တော့စိတ်แท้มาတော့จีนูโดเลยเอโดเลยเอโดเลยชั้นโดเลยဖြစ်တယ်ဟုတ်တယ်เนาะဒါပေမဲ့ไอ้เตียကိုပိတ်လိုက်ကြည့်ไอ้เตียจิ่นเนี่ยနေထားလိုက်ကြည့်ဘာဖြစ်လဲခုနအပူကပြန်လာတာပဲမရဘူးမရဘူးဒါကြောင့်ပြောဘာသာတရားကလူကိုလွတ်ချင်းမပေးနိုင်ဘူးလူကိုအဲ့ဒီအပူလိုင်းတွေကလောကငရဲတွေကလွတ်စင်နေတာသခင်ယေရှုခရစ်တော်ဘုရားဖြစ်တယ်ဒါကြောင့်ချစ်တော်မျိုးရောက်စီတိုင်းယေရှုခရစ်တော်ဘုရားမရသေးတဲ့သူများရအောင်ခေါ်ပါရှာပါယေရှုကဘာပြောလဲငါ့ကိုခေါ်လို့ငါထူးမယ်အဲ့သူ့ရဲ့ဂတိတော်ပဲเนาะခေါ်ပါ
ယေရှုဘုရားကျွန်တော်ကိုကယ်ပါကျွန်တော်ဒီလောကငရဲတွေကနေကျွန်တော်ထွက်ကျင်တယ်လွတ်ကျင်တယ်ကျွန်တော်ငြိမ့်ငြဲ့ငြိမ့်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနဲ့ကျွန်တော်ဘဝကိုအသက်ရှင်ခြင်းနဲ့ရိုးရိုးလေးပဲရိုးရိုးလေးပဲဘာမှစာတွေဖွင့်နေစာမလုပ်ဘူးရိုးရိုးလေးပဲခေါ်လိုက်တော့ယေရှုက तू ကခေါ်ခိုင်းတာလေ तू ကခေါ်ခိုင်းတာငါ့ကိုခေါ်လို့ဆိုခေါ်ပေါ့နောက်ဗာသက်ပြောလဲတင်မတင်နေအောင်ကြီးတော့ရနင်းနေရလဲငါပြမယ်ကဲပြီးရောဗျာဘုရားကကျွန်တော်တို့အများကြီးပြမှာ right နင်းနေတဲ့ຢာတွေကိုပြောက်ပဲအခုဆယ်ထုံးဆိုရင်နင်းနေຢာတွေအများကြီးရတာ oh my god ဘုရားကိုရန်ချေးသူတင်လို့မဆုံးလောကမှာအသက်ရှင်ရတာလीပျော်စရာဟာတန်လိုက်တာဗျာဒီနေ့လောကမှာကျွန်တော်အသက်ရှင်ရတာအရန်တန်တာပဲဘာမှလို့ပြောရင်လူပြည့်ရချိုးအရန်နဲ့တယ်ဘာလို့ကျွန်တော်အဲ့စစ်ဆန်တော့မရှိတော့ဘူးလောကစစ်ဆန်တော့ကျွန်တော်မရှိတော့ဘူးအထူးပြင်အမေရိကန်နိုင်ငံစစ်ဆန်တော့ကျွန်တော်မရှိတော့ဘူး16နှစ်ရှိပြီကျွန်တော်အများနဲ့ပြောတယ်အမေရိကန်နိုင်ငံမှာစစ်ဆန်ရှိတယ်လူတွေအားလုံးအဲ့စစ်ဆန်ထဲဝင်သွားကြပြီဒါကြောင့်ဆရာအမြဲပြောတယ်နော်ဉာဏ်ပညာရှိပါလို့ဆရာပြောတယ်ဉာဏ်ပညာမရှိတဲ့လူခံရမယ် wisdom လို့တဲ့ wisdom ကဘရားလားအကြောင်းမှမရှိဘူး wisdom ဆိုတာဘရားကိုသိတဲ့တော်လည်းရလာရင်တေပါရှိလာမလဲ wisdom ရှိလာမှာဒါပဲဒါကြောင့်မလို့လူပြည်ဒီကခရစ်တော်နိုင်ရှိလေအသိရင်တော့ဉာဏ်မရှိတဲ့ကောင်ဉာဏ်ရှိသွားပြီပညာမရှိတဲ့ကောင်ဉာဏ်ပညာရှိသွားပြီအသိဟောင်းသောຢာလေအကုန်ပြောင်းလဲတယ်ခတ်သိမ်းသောຢာအသိဖြစ်တယ်နှိယစင်တဲ့အသိတွေကြီးပဲ Oh my god ဒါကြောင့်ချစ်သောအမျိုးများကိုဒီဘဝလေးကိုခံစားစေခြင်းနဲ့ရစေခြင်းနဲ့เนาะဒါကြောင့်ရှိတဲ့နေရာလေးမှာယေရှုခရစ်တော်ဘုရားတကယ်အသက်ရှင်လားယေရှုခရစ်တော်ဘုရားတကယ်ဘုရားလားကယ်တင်နေဘုရားလားကျွန်တော်ကယ်ပါခေါ်ပါကျွန်တော်ကဲပါခေါ်ပါနော်ခေါ်ပါယေရှုဘုရားကအသက်ရှင်တယ်โอเคฮาเลลูยาฮาเลลูยาနော်ရှေ့ကစိုက်ဆင်းပြီးတော့နော်အောက်ဆိုင်ပြီးတော့ inside ပေါ့အားလုံးမျိုးတော့မင်္ဂလာပါနော်ဒီနေ့ယေရှုဘုရားကိုခေါ်ပါနော်ယေရှုခရစ်တော်ဘုရားကခရိယန်ရဲ့ဘုရားမဟုတ်ဒါကြောင့်ဆရာကရှင်းနေတာနော်ခရိယန်နဲ့ခရစ်တော်နဲ့ဆရာရှင်းဘုရားသခင်ရှင်းခိုင်းနေတဲ့ဆရာရှင်းနေနော်အမလို့ဆိုလူတော်များများကခရိယန်ဆိုရင်မလုပ်ချင်ဘူး။ဘာဖြစ်လို့လဲ။တချို့ကလည်းခရိယန်တွေဒီအပြင်เนาะအာခုနလိုပေါ့ကောင်းကြီးဖြစ်တဲ့လူလည်းရှိတယ်။တချို့ကကြတော့လည်းခရိယန်တွေကိုမကြိုက်ဘူးเนาะ။ဘာလို့ခရိယန်တွေနဲ့တွေ့တဲ့အခါမှာအသက်တာတွေကြည့်ပြီးတော့တချို့ကလည်းအပြောဆိုတွေပေါ့เนาะခရိယန်တွေကလာပြီးတော့ဟာငါတို့ဘာသာတရားကိုစော်ကားသွားတယ်။ငါတို့ဘုရားကိုစော်ကားသွားဆိုတဲ့အရာတွေအများကြီးရှိတယ်။ဟာကျွန်တော်ကြားဘူးတယ်အဲ့တော့ကျွန်တော်ဘာလို့ရှင်းလဲဆိုတော့ခရိယန်ဒီဒါယေရှုခရစ်တော်ဘုရားပေးတဲ့နာမည်လည်းမဟုတ်ဘူးခရိယန်ဘာသာဆိုတော့ယေရှုခရစ်တော်ဘုရားလာတည်တောင်းတယ်ဘာသာလဲမဟုတ်ဘူးโอเคခရိယန်ဆိုတာမရှိဘူးဒါပေမဲ့ခရစ်တော်နောက်ကိုလိုက်တဲ့သူတွေကိုအဲ့ဒီတုန်းကယေရှုခရစ်တော်ဘုရားတော့တက်ရှိထင်ရှားလောကမှာလာတဲ့ခါမှာယေရှုခရစ်တော်အားဖြင့်လူတွေဘာဖြစ်လဲအနာရောဂါရှိတဲ့လူအနာရောဂါလွတ်မြောက်တယ်နော်ချီတော်ချင်းနဲ့ချုံတော်ချင်းနဲ့ရှိသမျှအမင်္ဂလာတွေကနေပြီးတော့ပြောင်းလဲခြင်းတွေဖြစ်တယ်အဲ့ဒါကိုလူတွေတွေ့တဲ့အခါမှာလူတွေကယေရှုခရစ်တော်ယုံကြည်ခြင်းဖြစ်လာတယ်ယုံကြည်လာတယ်အဲ့ဒါလည်းဘာဖြစ်လဲယေရှုကိုယုံတဲ့အတွက်ယေရှုကဒီလိုနမိတ်စက္ကရာတွေပြုတယ်သူတို့တက်တာမှာကောင်းကြီးတွေခံစားရတယ်ဟလာကောင်းကျိုးတွေရတဲ့အခါမှာဘာဖြစ်လဲအဲ့ဒီယေရှုခရစ်တော်နောက်ကိုလိုက်ကြတယ်လူအုပ်ကြီးကတပြည့်အရင်တော့ဘာမှမရှိဘူး9ယောက်10ယောက်နောက်ကျတော့လူအုပ်လေးကြီးလိုက်လာတယ်လူတွေအားလုံးကဘာလို့နမိတ်လက္ခဏာတွေဖြစ်တယ်လူတွေကောင်းကျိုးရတဲ့ခါမှာလူတွေလိုက်လာတယ်ပြောမယ်ဆိုအဲ့တော့အဲ့လူတွေကအဲ့ဒီကောင်းကျိုးရပြီးလိုက်လာတဲ့ခါမှာအဲ့လူအုပ်ကြီးကိုတခြားဘာသာဝင်ဒီယေရှုခရစ်တော်ပြောင်းယုံကြည်တဲ့သူမဟုတ်ဘူးအခြားသောဘာသာဝင်တယောက်ကဒီယေရှုခရစ်တော်ပြောင်းနောက်ကိုလိုက်တဲ့သူတွေကိုနာမည်တက်ပေးသွားနာမည်ပေးလိုက်တာသူကဒီလိုပဲပြောပြီးပေးလိုက်တာအဲ့ယေရှုခရစ်တော်ပြောင်းနောက်ကိုလိုက်တဲ့သူတွေကိုခရစ်စတီးယန်ဆိုပြီးပေးသွားတယ်ခရစ်တော်နောက်ကိုလိုက်လို့အဘိဗေကခရစ်တော်နောက်ကိုလိုက်တဲ့သူကိုခရစ်စတီးယန်ဆိုပြီးသူပေးလိုက်တာအဲ့ဒါခရစ်တော်ကပေးတာမဟုတ်ဘူးငါနောက်ကိုလိုက်တဲ့သူငါခရစ်စတီးယန်ဆိုပြီးခရစ်တော်မပေးဘူးဒါကြောင့်မလို့အခုဒီခရစ်ယာန်နဲ့ဟွာကပြဿနာတက်တယ်အယောက်ဆရာကရှင်းတာတရားမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ခရစ်တော်ကဒီခရစ်ယာန်ဘာသာလာတီထောင်တာမဟုတ်ဘူးနော်ခရစ်အဲ့ဒါသိချင်တာတော့ဘီခရစ်တော်ဒီခရစ်ယာန်ဘာသာလာတီထောင်တာမဟုတ်ဘူးတရားဟုတ်ခရစ်တော်ဒီဘာသာတရားတည်ထောင်တော်သူလည်းမဟုတ်ဘူးဘာသာကြီးကောင်းဆောင်လည်းမဟုတ်ဘူးခရစ်တော်ဒီဖျားဖြစ်တယ်ဘာဖြစ်လဲခရစ်တော်ဒီတဦးတည်းသောကယ်တင်ရှင်ဖျားဖြစ်တယ်ဘုသူ့ကယ်တာလေလူသားတိုင်းကိုကယ်တဲ့ဖျားခရစ်ယာန်တွေပဲကယ်တဲ့ဖျားမဟုတ်ဘူး
ဒါကြောင့်လို့ကျွန်တော်ခရိယံကိုရှင်းနေတာအဲ့ဒါရှုပ်ကုန်တာခရိယံဆိုပြီးလာတက်သွားတဲ့ပုံမှာအဲ့မှာအကုန်လုံးကိုရှုပ်ထွေးစေတာဒါကြောင့်မလို့လူတွေတော်တော်များများကအခြားဘာသာဝင်တွေကအဲဂျီဇက်ဆိုတာခရိယံရဲ့ဖခင်အဲ့လိုတတ်မှတ်ပလိုက်ကိုသွားရောခရိယံရဲ့ဖခင်မဟုတ်ဘူးယေရှုခရစ်တော်ပြားသည်တဦးတည်သောတပုတ်ကိုတည်းလူသားတိုင်းကိုကယ်တင်တဲ့စစ်မှန်သောကယ်တင်ရှင်ဖခင်ဖြစ်တယ်အာမင်ကဲဒီရှင်ဖခင်တပည့်ပဲရှိတယ်အသွေးနဲ့အတက်နဲ့မိတ်ဆွေတင်းအတွက်ကယ်ပေးပြီဒါကြောင့်ကျွန်တော်တို့ကပြောတာเนาะအဲ့ဒီအကြောင်းပြောလို့ကျွန်တော်ကလဆာရတာလည်းမဟုတ်ဘူးအဲ့ဒီအကြောင်းပြောလို့ကျွန်တော်ထမင်းစားတာလည်းမဟုတ်ဘူးမဆိုင်ဘူးအဲ့တိုင်းနဲ့မဆိုင်ဘူးသွားမယောနဲ့โอเคကျွန်တော်ကဘာလို့ဒါကိုယေရှုကကယ်တင်ရှင် तू ကကျွန်တော်ရဲ့ကယ်တင်ရှင်အစ်မှန်တော့ကျွန်တော်ရပါတယ်တွေ့သွားတယ်အဲ့ဒါကြောင့်မို့ကျွန်တော်ဒါကိုသိနာလဲခံပါဟာညီကိုတွေငါတို့ရဲ့ကယ်တင်ရှင်က तू ဆိုအောင်ကျွန်တော်ပြန်ပြီးတော့ဒါကို share ပေးတာဒါပဲရိုးရိုးလေး okay ဒါကြောင့်မလို့ယေရှုခရစ်တော်သည်ခရိယံဘာသာနဲ့ဘာမှမဆိုင်ဘူးခရိယံနဲ့ဘာမှမဆိုင်ဘူးဘာလို့ तू လဲခရစ်တော်သည်ခရိယံကိုမသိဘူးဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ်အခြားဘာသာဝင်တယောက်ကပေးသွားတယ်နာမည်ဖြစ်တယ်အဲ့ဒီခါမှာခရစ်တော်ရဲ့အသက်ကိုမရဘဲနဲ့ခရစ်တော်မရဘဲနဲ့ခရိယံဘာသာဝင်သားတွေရှိတယ်အဲ့တော့တချို့ခရိယံဘာသာဝင်တွေအရင်ကောင်းပါတယ်တချို့ခရိယံဘာသာဝင်တွေအရင်ကောင်းပါလေ။ဟလာနှိမ်ချတယ်။ဟလာဟိုကျွေးမွေးတယ်၊လူတန်းတယ်၊ဘာညာ။အများကြီးပဲကောင်းတဲ့သူကျွန်တော်တွေ့ဘူးပါလေ။နော်။ခရိယံဘာသာဝင်တွေ။ဒါပေမဲ့များသောအားဖြင့်ခရိယံဘာသာဝင်တော်တော်များများကပုံသက်တွေမရှိဘူး။ဟုတ်ပြီနော်။ကောင်းတဲ့သူရှိလား?ရှိပါတယ်။ဒါပေမဲ့အနည်းနဲ့များကိုချိန်ဝင်လို့ချိန်လိုက်ရင်ခရိယံဘာသာဝင်တော်တော်များများစီမကောင်းတဲ့သူပုံများတယ်။အဲ့ဒီထဲမှာကျွန်တော်လည်းပါခဲ့တယ်။ဒါကြောင့်ကျွန်တော်ပြောရတာကျွန်တော်လည်းခရိယံဘာသာဝင်ပဲကျွန်တော်အသက်39နှစ်ထိထွန်းထွန်းသည်ခရိယံဘာသာဝင်ကျွန်တော်ခရိယံလို့ခံယူရတာဒါပေမဲ့ဒီနေ့တော့ကျွန်တော်သိသွားပြီကျွန်တော် I'm not Christian I am son of God I am ဘာလဲ man of God ကျွန်တော်ပြောနေတာကျွန်တော်သိသွားပြီကျွန်တော်ဘုရားဖွင့်ပြလိုက်တယ်အခုဖွင့်ပြရုံနဲ့မကောက်ဒါကောမင်းပြောတယ်ဒါကြောင့်ဆရာကပြောနေတာဒီရက်ပိုင်းနေ့မှာကျွန်တော်ပြောရတယ်ပြန်လာတော်ကြီးခရိယံနဲ့ခရစ်တော်နဲ့ဘာမှမဆိုင်ဘူးဘာဖြစ်လို့လဲဒီလားအဲ့ဒီခရိယံတွေကြောင့်ခရစ်တော်ကိုမုန်းသွားတဲ့လူတွေအများကြီးရှိတယ်။ဒါကြောင့်ကျွန်တော်ရှင်းနေတာ။နားလည်တော့ကျွန်တော်ပြောမယ်။ခရိယံတွေကြောင့်ခရစ်တော်ကိုမုန်းသွားတာအများကြီးပဲ။တိုင်းပြည်ခေါင်းဆောင်တွေတိုင်းပြည်ခေါင်းဆောင်တွေမုန်းသွားဒါကြောင့်မလို့တိုင်းပြည်တည်ဆောဗျာနဲတဲ့လူဦးရေမဟုတ်ဘူး။အခုကြည့်ကဘာကြီးမှာစစ်မဲ့တွေဘာလို့ဖြစ်လာလဲ။အဲ့ဒီဘာသာရေးကြောင့်ဖြစ်တာ။ဖျားကြောင့်ဖြစ်ဆရာကြောင့်မရှိဘူး။မိတ်ဆွေဖျားဆိုတင်လဲတင်ညံမီတော့စဉ်းစားကျွန်တော်လည်းကျွန်တော်ညံမီတော့ပြောမယ်ဖျားဆိုတာဘာပဲရှိလဲငြိမ်းချမ်းခြင်းပဲရှိတယ်အေးချမ်းခြင်းပဲရှိတယ်မြတ်တာပဲရှိတယ်မဟုတ်လားတကယ်စစ်မှန်တယ်ဖျားဒါဆိုဘာလို့အခုစစ်မဲ့တွေဖြစ်နေလဲအခုစစ်တွေဖြစ်နေတယ်အဲ့ဒါဘာသာရေးသမားတွေကြောင့်ဖြစ်တာဖျားဝင်တဲ့လူကစစ်မဖြစ်ဘူးကျွန်တော်ပြန်ပြောမယ်မရှုံနဲ့ဘာသာဝင်နဲ့ဖျားဝင်တားกว่าလေဘာသာဝင်ဒီအကုန်လုံးတယ်เนาะစစ်လဲတိုက်တယ်သူများလဲတတ်တယ်သူများလဲလိန်တယ်မတရားသောမိထုံလဲလုပ်တယ်သူများသားများလဲအဲ့ဒါလိန်နေအာဝါလုပ်တယ်ပြစ်မာတယ်အဲ့ဒါဘာသာဝင်တွေပဲအခုဒီနေ့မိတ်ဆွေတစ်ပတ်ဝန်းကျင်မှာကြည့်လိုက်တစ်ပတ်ဝန်းကျင်မှာကြည့်လိုက်ဖောက်ပြန်နေတဲ့သူတွေစိုးသွမ်းနေတဲ့သူတွေအဲ့လူတွေကဘာသာမဲ့လားဘာသာဝင်လားဘာသာဝင်နေဘာသာမဲ့မဟုတ်ဘူးဘာသာမဲ့ဆိုတာနည်းနည်းလေးပဲအများကြီးမရှိဘူးကဘာဝလူဦးရေကိုလူဦးနဲ့ချိန်ကြည့်လိုက်ဘာသာဘာဖြစ်လဲဘာသာမဲ့ဆိုတာနည်းနည်းလေးမပြောပါတော့ဘူးဘာသာဝင်နေပြီအခုဘာဖြစ်လဲမုံတီးချင်းနေဟလာလူမျိုးရေးမုံတီးတယ်နိုင်ငံရေးမုံတီးတယ်အာနာလူတွေဘာလူတွေငွေလိမ်နေအကုန်လေအဲ့ဒါဘာသာဝင်နေပဲမဟုတ်လားဒါပေမဲ့အဲ့ဒီလူပဲလူလိမ်ပဲဒါပေမဲ့သူ့ထဲမှာဖျားရောက်လာရင်အဲ့လူကမလိန်တော့ဘူးဗျအဲ့တော့သက်တည်ရှင်တခြားမှာမဟုတ်ကျွန်တော်မှာသက်တည်ရှင်ကျွန်တော်သက်တည်နေပဲသွားတယ်ခြားမသွားဘူးတော့ကျွန်တော်အကြောင်းကိုသိချင်းမေးကြည့်လိုက်ထွန်းထွန်းဆိုမသိရလူခါရှာရှာငကိုလေးကကျွန်တော်ကိုအစိုးရမဖြစ်ခင်ကအင်းစိန်မှာထွန်းထွန်းဆိုမသိရလူမရှိဘူးမေးကြည့်လိုက်အင်းစိန်သားသိတယ်ထွန်းထွန်းတို့ဘာရင်တို့ဆိုဟိုနာမည်အစိုးရမဖြစ်ခင်ကကျွန်တော်ပေါက်ပြီးသားရက်ွက်ထဲမှာပေါက်ပြီးသားနော်မြို့နယ်မှာပေါက်ပြီးသား
အင်းစိန်မြို့နယ်မှာထုံထုံပါလီဆိုတော့ငကိုရက်ပေါက်ပြီးသားအေးအဲ့မှာထပ်ပြီးတော့အစိုးရတွေအဲ့ဒါအခွင့်အရေးလဲပေါက်သွားအဲ့မှာပြီးတော့နိုင်ငံတွေကောက်ကဘာပါကျော်သွားတော့ပါရင်ဆိုတော့အားသောမလုံးနဲ့အမေဗမာကြီးမလေးအဲ့ဒီခေတ်ကာလမှာအဲ့ဒီခေတ်ကာလမှာပါရင်ပါရင်ဒုက္ခရောဒုက္ခရောဒုက္ခရောဖျားကြောင်းနဲ့ပြန်ရောက်တယ်အေးအဲ့ဒီပါရင်အဲ့ဒီပါရင်အဲ့ဒီပါရင်ဆိုတော့ကျွန်တော်အိမ်ရှိမှနေတာကျွန်တော်လည်းမိုးလင်းတာနဲ့လင်မရလို့ပဲကျွန်တော်သူလာရှာကျွန်တော်သူ့ကိုရှာဒီလိုပကုံးပက်ပြီးတော့အတူတူအိပ်ပြီးပေါင်းလာတာမင်းကြီးလိုက်အင်းစိတိုင်းအကုန်သိတယ်အဲ့ဒီပါရင်နာမည်ကြီးတာကြောက်ဆရာကြီး Oh my god သူ့သချင်းအခွေပေါက်တာခမရတော်ပါလေကက်ဆက်မရှိတဲ့သူတော်ကက်ဆက်တစ်ပိုင်းရှိသွားတယ်ပါရင်စီကိုနားတော်ကြီးတို့ဘုံကြီးကျောင်းနေမှာဘုံကြီးကျောင်းနေမှာဘုံကြီးကျောင်းနေမှာအလူပေးတာအလူပေးတာမန်တက်တွေမှာမန်တက်တွေမှာလော့စပီကာနဲ့တချင်းတွေဖွင့်တာတော်တွေမှာဘသူ့ချင်းမလို့လဲဒုက္ခရောဒုက္ခရောဒုက္ခရောဒုဒါပဲဒါပဲအဲ့ချိန်မှာကြိုက်တဲ့ရွာကိုသွားโอเคအဲ့ဒါကျွန်တော်အင်းစင်ကကျွန်တော်ရဲ့ကျွန်တော်တငယ်ချင်းပါရင်ပြီးတော့ဘသူပေါက်လဲအဲ့ကျွန်တော်လဲရောအဲ့ကျွန်တော်ဖြစ်တယ်ဆိုတော့ကျွန်တော်မမွေးခင်ကကျွန်တော်လူများသိတယ်မေးကြည့်လိုက်ကျွန်တော်တို့ဘယ်လိုကောင်းမျိုးနေလဲလို့မကောင်းပါဘူးကျွန်တော်ကောင်းတဲ့ကောင်တော့မပါဘူးပါဘူးတစ်စက်မှမပါဘူးမကောင်းတဲ့ကောင်နဲ့အကုန်တန်းစီဆိုကျွန်တော်တို့ကဆောင်းမဲအောင်လဲအမလေးကျွန်တော်ထိတ်ဆုံးကကျွန်တော်ရပြီလားโอเคကျွန်တော်မြင်းနေလဲတက်သေးခါတယ်ဟုတ်ပြီနော်ဒါဗိမေးအဲ့လူတဲမှာခုနအသက်ရှင်တဲ့ဖယားကရောက်လာတဲ့ခါမှာဟုတ်ပြီလေကျွန်တော်ခုနပြောနေနှုတ်ပတ်တော်လေးလူမြည်ဒီကဘယ်သူနဲ့ရှိရင်လဲခရစ်တော်နဲ့ရှိရင်ခရစ်ယာန်နဲ့ရှိလို့မရဘူးခရစ်ယာန်နဲ့ရှိတဲ့ကောင်တွေလိန်တာအများကြီးပဲโอเคပါစတာရီယက်ဆက်လိန်တယ်ကျွန်တော်ပြောပြမယ်ခရစ်ယာန်ပါစတာလိန်တာတွေအများကြီးပဲမေးသားမှာကျွန်တော်နာမည်နဲ့ကိုပြောပြမယ်โอเคသူများကြောင့်ပြောတာမဟုတ်ဘူးပြောပြတာဘာသာဝင်ဆိုအကုန်လိန်တယ်မှတ်တာဒါပေမဲ့ဖယားဝင်လာရင်အဲ့ဒီလိန်တဲ့ကောင်မလိန်တော့ဘူးဟာလေလုယာဘုရားခင်တော်ကသာကြီးဘုံကြီးပါစေအဲ့ဒါကိုမြင်စေချင်လို့ပြောတာသူများကိုလက်ညှိုးထိုးချင်လို့မဟုတ်ဘူးโอเคဒါကမိတ်ဖိတ်စီလို့သိပြီးသားပါဘယ်ဘာသာတရားမှာပဲရှိရှိဟဲ့လားဘယ်ဘာသာမှာပဲရှိရှိဘာသာဝင်ခေါင်းဆောင်လေးမလဲဘူးလားအများကြီးပဲအများကြီးပဲโอเคကျွန်တော်မပြောတော့ဘူးဒါလိန်ပါမယ်ဘာသာဝင်ကလိန်ပါပဲဒါပေမဲ့ဖယားဝင်လာရင်ထူကြတယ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 ်ဟောတော့ဖယားဆိုတာကโอเคလိန်နဲ့လိန်နဲ့သူမဟုတ်ဘူးနော်ဖယားဆိုတာမလိန်ဘူးဖယားဆိုတာဘာဖြစ်လဲအဲသူတပားကိုတတ်တာမဟုတ်ဘူးငြိမ်းချမ်းရင်းရှင်မေတ္တာရှင်တကောရှင်ဖြစ်တဲ့တွေ့ဟလာကုရပြောချင်တာကခေါင်းသောအရာတွေပြောင်းလဲတယ်ဒါကြောင့်မလို့ဒီနေ့ကဘာပေါ်မှာစစ်မဲ့တွေဖြစ်တယ်ဘာကြောင့်ဖြစ်လဲဘာသာဝင်တွေများလို့ဖြစ်တာဖယားဝင်တွေများလာရင်စစ်ဆိုတာမရှိတော့ဘူးဗျာတကယ်ပြောတာဒါကြောင့်ကျွန်တော်ကဆုတောင်းပါတယ်ဘုရားဘုရားကိုရတဲ့သူများပါစေဘုရားမရှိတဲ့သူကတော့ဒါတော့ကျွန်တော်ဆိုလဲကြံမဲ့ဖြစ်မှာပဲဘုရားမရှိတဲ့လူကဘယ်သူပဲစံတာလုပ်တယ်ကိုကိုကိုပဲစံတာလုပ်တယ်ငါသာလင်ငါသာလင်ငါပဲငါသာလင်ကိုကိုရဟုတ်တာမဟုတ်လားလူတွေပြောပြောနေမှန်တယ်လေ तू ဘုရားမှမရတာဒါပေမဲ့ဘုရားဆိုတော့တကယ်ရလာရင်ငါမရှိတော့ဘူးငါလည်းမဟုတ်တော့ဘူးငါတည်သွားပြီအဲ့ဆိုဘာထွက်လာမလဲဘုရားဥဆောင်ပြီဆိုရင်ခုနပြောတယ်စစ်ပွဲတွေရှိမလားမုန်းတိချင်းနေမရှိဘူးမရှိဘူးဒီနေ့ပြဿနာအဲ့ဒါဒါကြောင့်မလို့ကျွန်တော်အခုမြဲတမ်းရှင်းနေတာခရိယန်နဲ့ခရစ်တော်နဲ့ဘာမှမဆိုင်ဘူးဒါကြောင့်မလို့ညီကိုတွေလည်းခရိယန်နေတယ်မှာပဲအဲ့ဒါနှစ်ပေါင်း350ရှိတဲ့သူတွေဒီနေ့ထွက်တောင်းတရဆရာတော်တော်អော်နေခရိယန်နေရနေခရစ်တော်တွေကိုသွားဘာလို့မကြခင်ခရစ်တော်သိမ်းဆဲတော့မယ်ခရိယန်ကိုမသိမ်းဘူးကျမ်းစာတော်ကအကုန်ပြောပြီးသားခရိယန်ကိုမသိမ်းဘူးနော်ခရစ်တော်ဝိညာဉ်မရတဲ့သူခရစ်တော်နဲ့မဆိုင်ဘူးတဲ့ခရိယန်ဆိုတာကခရစ်တော်ဝိညာဉ်မရဘူးဒါကြောင့်မလို့ခရိယန်တော်တော်များကြီးလိုက်ဘာမှတက်တည်မရှိဘူးအနာရောဂါတွေတဲ့ဒုက္ခတွေတဲ့ဟမ်ဒါကြောင့်လူတွေမပြောင်းလဲတာလေဘာသာဝင်တွေတွေ့တာဟိုဘာသာဝင်တွေတွေ့ရင်မပြောင်းလဲဘူးဒါပေမဲ့ဖယားကိုတင်တွေ့ရင်ပြောင်းလဲမယ်ဟာလေလုယာအာမင်ဒါကြောင့်မလို့ဘာသာဝင်နဲ့ဖယားဝင်တအားကွာတယ်ဆရာတော်တော်များပြောနေတာဒါကြောင့်မလို့ဘုရားဆိုတာနာဝဉ္ဉ်ဘုရားဖြစ်တယ်လူတွေထဲမှာအသက်ရှင်နေတယ်ဒါကြောင့်မလို့အရောက်စီတိုင်းကိုဝိညာဉ်တော်ကိုခွင့်ပေးပါဝိညာဉ်တော်ကိုခွင့်ပေးပါဝိညာဉ်တော်နဲ့သွားပါအသက်ရှင်ပါဆရာတော်ကလိုက်អော်နေတာအဲ့တော့ဘုရားကအထင်းမှာအထင်းမှာအသက်ရှင်နေတာเนาะဒါကြောင့်မလို့ညီကိုတွေခေါ်ပါခေါ်ကြည့်ပါခေါ်ကြည့်ပါယေရှုဘုရားတကယ်အသက်ရှင်လားကျွန်တော်ကိုကယ်ပါကျွန်တော်ကိုခေါ်ပါကျွန်တော်ခေါ်ပါလေကျွန်တော်ကိုကယ်ပါကျွန်တော်ဒီနေ့နော်နောက်တစ်မလို့တော့မရောက်သေးဘူး
အခုလောကမှာတော့ငရဲကြနေပြီဒါပဲလေပူလိုက်တာပူလောင်ချင်းနေမဟုတ်လားပူတာမှအမလေးပူချင်းနေရတော့မပြောနဲ့နော်ရာသီဥတော်လည်းပူသလိုအသက်တာမှလည်းမပူရဘူးလားပူရတာပေါ့အကျွေးရှင်နေစောင့်နေပြီချွေးတောင်းဖို့ဟမ်ဗမာပြည်မှာလည်းဗမာပြည်လျောက်မဟုတ်လားအမေရိကန်မှာလည်းအမေရိကန်လျောက်မထင်နဲ့အိမ်တွေဝယ်ကားတွေဝယ်တာအကုန်ချွေးတယ်များသောအဖြစ်လူတွေပြောတာအချွေးတယ်ယူပဲအခုသူများနဲ့အပြိုင်ဘုရားကျောင်းနေမှာဘုရားကျောင်းနေမှာအပြိုင်သူများကဘာကားစီငါလည်းဘာကားစီဘသူကဘာအိတ်ကိုင်ငါလည်းကိုင်အပြိုင်ရဝဝယ်ကြတာအချွေးနဲ့အချွေးနဲ့ချတာခရက်ဒစ်ကတ်တွေနဲ့အခုတော့ဘာတွေဖြစ်ကုန်ပြီလဲတိုင်တွေပတ်ကုန်ပြီအချွေးတွေကများလာ stress တွေရလာပြီဘာဖြစ်လာလဲအခု depression တွေဝင်ပြီးတော့အခုဘာဖြစ်လဲခရီးရန်တော်တော်ဘာသာဝင်တွေတော်တော်များများဆူဆဲတတ်တည်ကြသူအများကြီးပဲတချို့ကညစ်လာတော့ဆွတ်စီရလာဘာဖြစ်လာလဲအိမ်ကမိန်းမနဲ့မပေါင်းတော့ဘူးအခုဘာဖြစ်လဲဖောက်ပြန်နေကြပြီအများကြီးပဲခရီးရန်ဘာသာဝင်ဖျားကြောက်တဲ့ဖွဲ့တွေအများကြီးပဲအေးအဲ့ဒါပဲဘာသာဝင်နဲ့ဖျားဝင်กว่าလဲဖျားဝင်လာရင်ဆရာကထုံးထုံးကပြောပြီးဖျားဝင်လာဖျားပြန်ပါလဲဉာဏ်ပညာရဲ့အချုပ်ချာဖျားဖြစ်တယ်ဖျားရလာဉာဏ်ပညာရှိတယ်သူများဝယ်တိုင်းမဝယ်ဘူးကိုအိုးနဲ့ကိုဆာမဲသွားတယ်โอเคพยายามไม่ဝင်လာတဲ့သူကพยายามမရဲ့သူကဘာသာဝင်မဲ့ဘာသာဝင်ရညံမရှိဘူးမှတ်တာကျွန်တော်ဒီနေ့ message လေးပေးမယ်စိတ်တော်မစိုးနဲ့ချစ်လို့ပြောတာဘာသာဝင်ရညံမရှိဘူးဒါကြောင့်သူများဝင်လိုက်ဝင်သူများလုံးလိုက်လို့သူများနဲ့လိုက်ပြိုင်ဆိုင်ပြိုင်ဆံမလို့ဘူးဆရာတို့တို့လာပြောတယ်ဆရာတို့ဟိုလိုလို့ဘာသာဒီလိုလို့ဘာသာဟိုဆရာတွေဒီလိုလို့နေရည်ရှင်းတယ်ကြောက်ငါငါမင်းတို့ဘာပြောအောင်မင်းတို့လဲဒုက္ခပဲကွာငါပြူလဲဆိုငါသိတယ်ငါအထဲမှာဘုရားကဉာဏ်ပညာဉာဏ်ပညာရှိဘာအသက်ရှင်တယ်သူများရောင်တိုင်းလိုက်မရောင်ဘူးโอเคကို stand နဲ့ကိုကလည်းကိုသွားတယ်ကိုအသက်နဲ့ကို live နဲ့ကိုသွားတယ် right ဘာမှဆိုင်ဘူးဖြစ်ချင်အပြည့်တကဘာလုံးမဲ့တရားဟောတကဘာလုံးမဲ့노တာငါ stand နဲ့ငါပဲသွားတယ်โอเคအဲ့တော့အထဲမှာဉာဏ်ပညာရှိကဉာဏ်ပညာပေးထားတယ်သူများရောင်တိုင်းလိုက်မရောင်ဘူးကျွန်တော်ဗမာပြည်သားတွေကညံနေတော့ပညာနေတော့ငါလူတွေကပညာနေဆိုညံလဲနေတယ်ပညာလဲနေတော့ဘာဖြစ်လဲသူများရောက်လိုက်ရောက်သူများနေနေပြလိုက်ရင်အဲ့ဒါပါသွားပြီဒါကြောင့်ဆရာချစ်လို့ပြောပြတာโอเคဒါကြောင့်မစ္စစ်ကျောင်းကဘာသာဝင်ကညံမရှိဘူးဖယားဝင်လိုက်ညံရှိတယ်ဘာဖြစ်လို့လဲဖယားကညံပညာရှင်လေလူကတော့ညံမရှိပါဘူးမစ္စစ်တင်နေကျွန်တော်နဲ့တင်ရှိတဲ့အရာကျွန်တော်မရှိဘူးကျွန်တော်မရှိတဲ့အရာတင်ရှိတယ်ဒါပါပဲဘာမှမကွာဘူးဒါပေမဲ့ထူးခြားတာကအဲ့ဒီညာပညာရဲ့အချုပ်ချာဖြစ်တဲ့ဖျားကြီးအသက်တာတွေရောက်လာရင်တော့အဲ့လူတွေသင်နဲ့ကွာသွားပြီအရာအတွေးကွာဆော့ကွာသွားပြီအသက်ရှင်ကြီးကွာသွားပြီကျွန်တော်ဒီနေ့ဓာတ်ကြီးကွာသွားတာဟာလေလုယာတော့ဒါကြောင့်မလို့ကျွန်တော်ဆက်ပြောမယ်ရှေ့မှာဗျူလေးကောင်းတယ်ကြည့်လိုက်ပါအောင်ဗျူလေးလည်းကြည့်ပြီโอเคတော့လာရင်တော့တောင်လေးတွေအမလေးဒါလေးတွေကဒီလိုသွားမှဒီလိုမြင်ရတာမြို့ထဲမှာတော့တောင်တွေမရှိဘူးโอเคဆိုတော့ဗာပဲပြပြဒါလေးတွေကြည့်ပြီးတော့နော်ဆက်ပြောတာလေးနားထောင်ဆိုတော့ဘာသာဝင်ကဘာဖြစ်လဲညံမရှိဘူးတက်တည်လည်းမရှိဘာမရှိဘူးဘာသာဝင်မှာဘာတွေရှိလဲပြဿနာတွေဒုက္ခတွေအပူတွေပဲရှိတယ်မယုံသွားကြည့်လိုက်ခရိယံဘာသာဝင်တွေကိုသုံးကြည့်လိုက်အပူတွေနဲ့ယောဂါတွေနဲ့ဒုက္ခတွေနဲ့ဒါပဲရှိတယ်ဘာတက်တည်မှမရှိဘူးဘာအလင်းမှမရှိဘူးမယုံကြည့်လိုက်ဘုရားကတော့ဘာပြောလဲသင်တို့ဒီဤလောကကြီးစာသင်တို့ဒီဤလောကကြီးအလင်းဟင်ဆိုအဲ့ဒါကျမ်းစာထဲမှာပဲရှိတယ်ဘာသာဝင်တွေမှာဘယ်တော့မှအဲ့ဒီနှုတ်ကွက်တော့အသက်မရဘူး။ဘာလို့လဲသူတို့ကဘာဖြစ်လဲ။ဘာသာဝင်တာကိုဖျားမှမဝင်တာသူတို့အသက်တာတွေမှာဖျားမရှိရဘူး။ဖျားမရတဲ့လူကဘယ်တော့မှအလင်းမလင်းဘူး။ဘာလို့လူကမလင်းပါဘူး။လူသားအလုံးအပေါင်ပဲမှတ်တာစာတန်ကနေမွေးလာ။နော်ကျွန်တော်တို့ကစာတန်ရဲ့မွေးလာတာအမှောင်ပဲ။ဒါပေမဲ့အလင်းရှင်ဆိုတဲ့ခုနဖျားရဲ့ဝိညာဉ်ကရောက်လာရင်အလင်းရှင်ကကျွန်တော်တွေကရောက်လာရင်ကျွန်တော်ကလင်းသွားအောင်။ဟာလေလုယာ။ဒါပဲလေမိတ်ဆွေ။ကျွန်တော်ကကျွန်တော်လင်းကြအကြောင်းတော့ဘာမှမရှိဘူး။အဲလူတွေလည်းဘာပဲလင်းလဲ။လူတွေကကိုလင်းနောက်မီးပဲလင်းတာ။ Okay ဘာမီးမှမလင်းဘူး။ဒီခေတ်ပုံစိုးသေး။အခုနောက်မီးလင်းတဲ့ spirit ကအရန်ကိုအလုံးလုံးနေတာ။အမလေး။ညီမကြီးမလည်းဟာရုပ်ရှင်တွေပြလိုက်နောက်မီးလင်းတာ။အမလေးအဲ့ဒါမှပဲအမလေးပောက်တာနော်။နောက်မီးမလင်းတဲ့ကားဆိုမပောက်ဘူးလေ။ဒုက္ခပဲ။အဲ့ဒါလေးကြီးကြီးပြီးတော့စိတ်ကူးတယ်ရေး။အဲ့ဒါမဖြစ်မဲခေတ်ကမမီးလို့သွားပြီ။တကယ်တကယ်ဒီလောကကြီးအကြောက်ဆရာကောင်းတယ်။အဲကြောင့်ချစ်တော်မြတ်ရောက်စီတိုင်းဘုရားသခင်အသင်ကိုဒီဘဝမှာပဲမထားချင်ပါဘူး။တီးတဲ့ကောင်းမြတ်တဲ့ဘဝတွေ level တွေကိုအသင်ကိုဘုရားပို့ချင်တယ်။
ဒါကြောင့်မိတ်ဆွေဘုရားကိုရှာပါရှာပါနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥသာရှာပါစွာဘုရားရဲ့ဝိညာဉ်အသက်ကိုယ်တည်းရဖို့လိုတယ်ဘာသာဝင်လို့မရဘူးဘာသာဝင်ရဘာမှမရှိဘူးဆရာပြောပြီးပြီဘာသာဝင်မှာဒုက္ခပဲရှိတယ်မယုံကြည်လိုက်တကယ်ပြောတာဘာသာဝင်မှာပါရှိလဲဒုက္ခတွေကြီးပဲအပူတွေကြီးပဲဘာအလင်းမှမရှိဘူးဘာသက်တင်မှမရှိဘူးဘာဘုံမှမရှိဘူးနော်ဒါပေမဲ့အဲ့ဒီဘာသာဝင်ဘွားကလေသူ့တဲကိုဖះဝင်လာပြီဆိုရင်တော့အာအရာအလုံးကပြောင်းပြန်ဖြစ်သွားပြီ opposite ဖြစ်သွားပြီတော့မှောင်နေတဲ့ဘွားကဘာဖြစ်လဲလင်းပြီတင်နေတဲ့ဘွားကဘာဖြစ်လဲနိုးထပြီဟမ်အမင်္ဂလာဖြစ်နေတဲ့ဘွားကမင်္ဂလာဖြစ်ပြီဟမ်အရင်တော့အသက်တည်ခြင်းနဲ့ကလူကမသက်တည်ခြင်းတော့ဘူးဟမ်အေးအဲ့ဒါပဲဒါကြောင့်အလင်းရှင်ရောက်လာဖို့လိုတယ်ဒါကြောင့်ချစ်တော်မင်းရောက်စီတိုင်းဒီနေ့အသက်ရှင်ရတာခဏလေးပါခဏလေးပါတော့ဒါကြောင့်မလို့ခဏတာတိုးတောင်းတဲ့ချိန်လေးမှာရအောင်လေးကိုနော်ဘုရားကိုရအောင်ဘုရားတက်ကိုဘုရားတက်ကိုရအောင်လိုက်ပါလိုက်ပါ Jesus ဆက်ဘာပြောလဲယေရှုကတော့တခုံးမဲ့ပြောတယ် Follow me ယေရှုပြောတဲ့စကားကိုဆရာအရင်ကြိုက်တယ်ဒီစကားအမှန်တန်နဲ့နော်ကျွန်တော်တို့ကကြားနေကြဆိုတော့တိတ်ပြီးတော့တန်ဖို့မထားခြင်းဘူးဘုရားပြောတဲ့စကားအရင်နဲ့တယ်ဘာမှမပြောနဲ့ Follow me ငါနောက်တော့လိုက်ကြတော့လိုက်ရတယ်လိုက်ရတယ်မလိုက်ဘဲနဲ့မရဘူးလိုက်ရတယ်အဒီနေ့ယုံလာယုံနေယုံပြီးတော့ထိုင်နေမရဘူးယေရှုကပြောပြီးသားငါးနောက်ကိုလိုက်အဆက်မပြတ်လိုက်တစ္ဆာနဲ့လိုက်โอเคတစ္ဆာနဲ့လိုက်လာရင်ဖျားပေးတဲ့ဘုရားကိုသင်ရလာမယ်ဟာလေလုယာဆရာတော်ကဒါအောင်အများလမ်းပြောတယ်အဲကျွန်တော်ပြောတယ်ဖျားပေးတဲ့ဘုရားရှိတယ်ဖျားပေးတဲ့ဘုရားရှိတယ်ဖျားပေးတဲ့ဘုရားရှိတယ်နော်အဲလူတွေဖျားပေးတဲ့ဘုရားကိုမရဘူးကိုယ့်အကိုစိုးစားရတဲ့ဘုရားပဲရှိတယ်အဲကြောင့်ပူလောင်နေနော်လောလောဆယ်မှာအပြစ်လေအရှင်လက်လက်ငရဲကြလို့ပူလောင်ခြင်းနေနေအဲ့ဒါဖျားပေးတဲ့ဘုရားမဟုတ်ဘူးဖျားပေးတဲ့ဘုရားဆိုတာဆရာပြပြမယ်တယောက်ဆရာကဖျားရဲ့ဘာသာဝင်တွေကထွက်လို့ပြောတာဘာသာဝင်မှာဘာမှကောင်းစားခြင်းမရှိဘူးဒါကြောင့်မလို့ယောဘဝတ္ထုခန်းကြီး20နှစ်အငယ်21မှာဘာပြောလဲဒါဆရာထွန်းတော့အသက်ရှင်တဲ့နှုတ်ကပတ်တော်အများနဲ့ပြောတယ်နောင်လည်းအများနဲ့ပြောမှာအဲ့လိုကိုယ်အသက်ရှင်တဲ့ຢာလေဘာပြောလဲအေးဘာပြောလဲဖျားကသာရဘုရားနဲ့အကျောင်းဝင်ရွေးမိသားရဖွဲ့လို့ဒီနေ့ကျွန်တော်တို့ကဘုရားသခင်ဘုရားကျောင်းသွားတယ်ဘုရားကျောင်းသွားပြီးတော့ဘာဖြစ်လဲ worship သွားလုပ်တယ်တခြင်းနေဆိုတယ်တရားဟောတာနားထောင်တယ်အလူငွေထည့်တယ်သူများဆို like ဆိုသူများပြောတာနားထောင်ပြီးပြန်လာတယ်ဘုရားနဲ့အကျောင်းဝင်ရင်ရှိလားမရှိဘူးဘုရားကလိုချင်တာပါလေဘုရားခင်နဲ့အကျောင်းဝင်ခိုင်းတာအကျောင်းဝင်ဖို့ဆိုတာကတည်ကျွမ်းယဉ်နေခြင်းတော့လိုတယ်တည်ကျွမ်းယဉ်နေခြင်းမရှိရင်အကျောင်းဝင်လို့မရဘူးတိကျန်ရင်းနေခြင်းမရှိအကြောင်းဝင်လို့မရဘူးโอเคဒါကြောင့်မလို့ဖျားဝင်လာဖို့လိုတယ်ဖျားဝင်လာမှာဒါကြောင့်ဆရာအမြဲတမ်းပြောတယ်လေမျိုးတူမှမျိုးတူမှမျိုးတူမှဘာလို့လို့ရလဲ connect လုပ်လို့ရတယ်ဟုတ်လားမျိုးမတူရင် connect လုပ်လို့မရဘူးဆရာဟိုတနေ့ကလည်းပြောပြီးပြီညီကိုတယောက်ကဆရာတို့ဖုန်းခေါ်တယ်တယ်လီဖုန်းနဲ့ခေါ်တာသူကဟိုမင်းကဘာလဲ Facebook လည်းမရှိဘူးနော် messenger တွေလည်းမရှိဘူးသူမ viber လည်းမရှိဘူးဖုန်းနံပါတ်တော်မှသူများရှိရတယ်ဘယ်လိုရလာလဲမသိဘူးဆရာတို့နဲ့စကားပြောချင်လို့တဲ့အတူစုံဆိုင်နေဆရာရဲ့ဖုန်းနံပါတ်ရသွားတယ်ကျန်တဲ့ဖုန်းခေါ်လာတော့ကျွန်တော်လည်းမသိဘူးခိုင်လိုက်တော့အာဆရာအရန်ဝန်းတာတယ်ဆရာတို့တို့လာတယ်အစ်စ်လားအတုလားတယ်လုံနေအရင်နေဩဒုက္ခပဲငါအစ်စ်ပါဘာဖြစ်လို့လဲမဟုတ်ဘူးနဲ့ဆရာနဲ့ကျွန်တော်အရန်စကားပြောချင်တာတဲ့ဒါကြောင့်ဖုန်းနံပါတ်ကိုမနေရှာပြီးတော့ဆရာရဲ့နှုတ်ကပတ်တော်ဝင်ရတာတွေဟိုတဲ့အတိတယောက်က share ပေးလို့လဲအဲ့ဒါကျွန်တော်အဲ့ဒါနားထောင်ရတယ်တဲ့အဲ့ဒါဆရာကိုအရင်စကားပြောခြင်းနဲ့ဆိုပြီးတော့အဲ့ဒါနဲ့ဖုန်းနံပါတ်စုံစမ်းတော့ဖုန်းတော်အရသူခေါ်လာတယ်အော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပေါ့ဘာညာဘာအဲ့သူကဘာပြောလဲဆိုဆရာနဲ့ဆရာဟိုဖြစ်ရင်းနဲ့ဘာလဲဘယ်လိုခေါ်လဲအလေးဘာလဲအလေးအရေးမကြီးဘူးဆိုရင်ပေါ့နော်အလေးဟိုမကြီးဘူးဆိုရင်ဆရာဗီဒီယိုကင်မရာလေးဖွင့်ပေးပါလားကျွန်တော်ရုပ်လေးနဲ့လည်းစကားပြောခြင်းလို့လေအားရတာပေါ့ဆိုပြီးတော့ဆရာအဲ့ဒါနဲ့ဘယ်တော့ तू อ่ะမရအောင် तू ဘက်ကမမြင်ရဘူးလေဟာမိဖုန်းမှာကင်မရာမှာပါတယ်ကျွန်တော်နှိပ်တာမရအောင်ဘယ်ဟုတ်မလဲဘယ်ရမလဲကျွန်တော်ဖုန်းက iPhone ကျွန်တော်ဖုန်းက iPhone သူ့ဖုန်းက Samsung ဖုန်း iPhone က iPhone ချင်းတော့ဘာဖြစ်လဲ FaceTime ခေါ်လို့ရတယ်ဒါပေမဲ့ Samsung နဲ့ iPhone နဲ့ကြတော့အဲ့မှာ ground တော့ဘာဖြစ်လို့မျိုးမတူတော့ခေါ်လို့မရဘူးစကားတော့ပြောလို့ရတယ်ဒါပေမဲ့ရုပ်ကဘာဖြစ်လဲမတွေ့ရဘူးဗီဒီယိုဖွင့်လို့မရဘူးဘာလို့မျိုးမှမတူတာ
အဲဆမ်ဆန်းဆမ်ဆန်းကြီးဆိုတော့လည်းရတယ်နဲ့အဲအပယ်ကြီးဆိုလည်းရမယ်ဟုတ်တယ်မလား iPhone ဒါပေမဲ့ तू ကဆမ်ဆန်းကြီးခြင်ထားတယ်ကိုရီးယားကျွန်တော်က USA iPhone ခြင်ထားတော့ဘာဖြစ်လဲတွေ့လားမျိုးမတူတော့ဘာဖြစ်လဲကျွန်တော် तू မမြင်ရဘူး तू လည်းကျွန်တော်မမြင်ရဘူးကဲဒါပဲဒါဥပမာပေးပြောတာပါတော်ဘုရားကလည်း तू နဲ့မျိုးတူဖို့ကျွန်တော်ကလည်းငါရဲ့ဝိညာဉ်တော်ငါသွန်းလောင်းနေတယ်နောက်ကာလမှာဒီနေ့ဘာဖြစ်လို့လဲလူမျိုးတကာပေါ်သွန်းလောင်းလာသူ့ဝိညာဉ်ရောက်လာမှာသူနဲ့ format တူသွားမှာအဲ့ဒီဘုရားဝိညာဉ်မရရင်ဘလို့မှ format မတူ format မတူကွန်ပျူတာလိုပဲ format တူလုံးလုံးမရဘူးလေဒီနေ့ဘာသာဝင်ကဘာမှမရဘူးဘာသာဝင်မှာဘာဖြစ်လဲဘုရားသခင်နဲ့ format မတူဘူးခရစ်ယာန်ဘာသာဝင်ကခရစ်တော်နဲ့ format မတူဘူးဒါကြောင့်သူတို့ကဘာဖြစ်လဲအလင်းလည်းမရှိဘူးစားစားဆိုတဲ့အရသာလည်းမရှိဘူးဘာသက်တည်မှမရှိဘူးဒုက္ခတွေပဲရှိတယ်နော်အမောင်မရှိအလင်းလည်းမရှိဘူးဘာသာဝင်တွေကိုသွားကြည့်လိုက်ခရီးရန်ဘာသာဝင်တွေကြည့်လိုက်ဘာသက်တင်မှမရှိဘာလင်းမှမရှိဘူးသူတို့ဘယ်သူမှလည်းသူတို့ကမသိဘူးသူတို့လောကမှာသက်ရှင်တာကိုဟိုသူများတန်ပတ်ပေးတာလို့ပဲမောလင်းအလုံးလုံးပတ်ဆက်ရှာပြီးဝယ်ရတဲ့အိမ်ဖို့တွေကျွေးစပြီးစနေကြိုင်ဖဲချောင်းသွားဟိုမှာတရားတော်ဟောတာနားထောင်ဟိုဟာဟိုညောက်ပေးပင်ပေးတာလေးကိုအာမင်းလေးထူးဟမ်ပြီးအလူဝေခန်းအလူဝေထက်ပြီးဖျားချောင်းကျွေးတဲ့ခေါက်ဆွဲကြော်လေးစီချက်တွေစားပြီးသွေးတွေတက်ပြီးအိမ်ပြန်အိမ်နောက်မန်တေးကျရင်ဘာဖြစ်လဲဆက်ရုပ်လိုပဲအဲလုံငန်းဝင်ပြန်ဝင်ဒါနဲ့ပဲတပတ်အသက်ကြီးလာတယ်လားဘာသာဝင်မှာဘာသက်တင်မှာမရှိဘူးဘာလွတ်မြောက်ချင်မှာမရှိဘူးအခုဘာဖြစ်လဲညစ်လာတော့အဲညစ်လာပြီးအကျွေးတွေကလည်းအကျွေးတွေပေးရပတ်စံတွေကလည်းသူများနဲ့အပြိုင်ဝယ်ထားတော့ဘာဖြစ်လဲအကျွေးတွေကပြီးတဲ့ပြီးလာအောင်စိတ်ကညစ်လာပြီညစ်လာဘာလို့လာလဲအဲအတူတူနေနဲ့မရားနဲ့လည်းတိတ်မပြောတော့ဘူးအဲ့တော့ဘာဖြစ်လဲအလုံးမှာတွေ့တဲ့မရားကောင်မလေးနဲ့ဖောက်ပြန်ပြီအမေမကလည်းအလုံးမတွေ့တဲ့အကောင်နဲ့ဖောက်ပြန်ပြီတွေ့လားဒါဒီပဲဇလန်းနေရအများကြီးပဲဒါကြောင့်မလို့ဘာသာဝင်မှာဘာသက်တင်မှမရှိဘူးဘာသာဝင်အားလုံးကဒုက္ခပဲရှိတယ်ဒါပေမဲ့ခုနဖယားဝိညာဉ်ဝင်လာရင်တော့ရှိသမျှဒုက္ခကလည်းလွတ်တယ်ဗျာဒါကြောင့်မလို့ဆရာကပြောနေတာပါနော်ဒါကြောင့်ဖယားရဲ့ဝိညာဉ်တော့ရဖို့လိုတယ်နော်တချို့ကခရစ်တော်ကိုယုံပြီးတော့ဘာသာဝင်နေတဲ့သွားပေါင်းတာဘာသာဝင်ဖြစ်သွားသွားရောအဲ့ဒါလည်းနှမျိုးစရာကောင်းတယ်တော့အရင်ကြီးတာအသက်တာတည်းမှာခရစ်တော်ရဲ့အသက်ဝိညာဉ်ရဖို့လိုတယ်။ဒါကြောင့်ဘုရားသခင်ကသားတော်ကိုရမှာအသက်ကိုရမယ်။သားတော်ကိုယုံရင်ကယ်တင်ခြင်းလေးငရဲမသွားအောင်တခုပဲရှိတယ်။လောကမှာတော့လောကငရဲဆိုတာမလွတ်ဘူး။သားတော်ကိုရရင်လောကငရဲလည်းလွတ်တယ်။ထာဝရအဘယ်ငရဲလည်းလွတ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်မို့ကျွန်တော်တို့ကြောက်ရှိတယ်။ဘာသာဝင်ကဘာသက်တင်မှမရှိဘူး။ကျွန်တော်ပြောတဲ့စကားပြောဘာရုပ်မှမပေါ့ဘူး။ဒါပေမဲ့ဘုရားဝင်လာရင်ဘုရားဝင်လာရင်တော့ထူးခြားပါတယ်။ဒါကြောင့်ဒီနေ့ညကောရောက်စီတိုင်းတင့်ကိုဒီနေ့ကျွန်တော်ကြာရှိတဲ့အချိန်ကြီးကဘာမှမရှိပါဘူးဗျာအသက်တာလေးတွေကနော်ခဏလေးပါဒါကြောင့်မလို့လောဘဒေါသဒေါသမောဟတွေအဲ့ဒါတွေတိတ်ပြီးတော့အဲ့ဘက်ကိုမသွားနဲ့ငါသက်တာတော့ဘုရားရပြီလားဘုရားသက်ရှင်ပြီလားဘုရားရအောင်လိုက်ဘုရားကိုရှာဒါမှသင်ဉာဏ်ပညာရှိမှဒီအိမ်ကကျွန်တော်ဝယ်ရမလားဒီကကျွန်တော်ဝယ်ရမလားအဲ့မှာ wisdom ကဉာဏ်ပညာလိုတယ်သူများဝယ်ရှောက်မဝယ်နဲ့ငါအလုပ်ရှိတာပဲဟုတ်တယ်ခင်ဗျားဝယ်တဲ့အချိန်တော့အချိန်တွေကကောင်းတယ်လေအချိန်တွေကကောင်းတော့အလုပ်ရှိတာဝယ်လိုက်တာဝယ်ပြီး3လကြာအလုပ်ကပြုတ်ကုန်အဲ့မှာပွဲရသေးရောအဲ့မှာကားပြန်အားရရင်လည်းရှက်စရာကြီးသူများရှိမှာအာကြွားတော့လားငါဘာကားကွာ Tesla ကွာဟာလား2024ကိုစီးထားတာကွာဘာကွာညာကွာလေအလုပ်လည်းပြုတ်ကုန်ကွာပါဟမ်အများကြီးပဲအခုဒီမှာအေးတိုင်နေပတ်ကုန်လားဒါကြောင့်မသောလူကညံမရှိဘူးအထူးဖြင့်ကျုပ်ပေါ်မှာပြီးသားညံနေတယ်ကျန်နေနာမို့တကယ်ပြောတာကျွန်တော်ကိုယ်တိုင်လည်းအတူတူပဲကျွန်တော်တို့ရှိတဲ့အုံနာကပဲဒီနိုင်ငံမှာရောက်လာကျွန်တော်အဖြူတွေကိုကြည့်လိုက်တာကျွန်တော်ဗျာရှက်လိုက်တာကျွန်တော်တော့ဘုရားနဲ့ကျွန်တော်ရံဖြစ်တာဘုရားသခင်ကျွန်တော်လဲဘုရားကိုကိုးကွယ်တာပဲဘာလို့ဒီကောင်တွေနဲ့ကျွန်တော်ကွာနေရလဲဒီအမေရိကန်တွေနဲ့ကွာတာဗောကျွန်တော်တို့ကဘာလဲဘာမှမရဘူးကျွန်တော်တို့ကအလကားအဲ့ဒါကြောင့်အဖြူတွေကကြည့်ပြီးတော့တနာနေရဒီကောင်တွေကအာရှသားတွေဟမ်အဲ့လိုနိုင်ငံနဲ့ရောက်လာပြီးတော့ဖះเจ้าနဲ့ဟိုလာဟမ်အာဝတ်တာတော့နေတိုင်းနေဝတ်ဟမ်နေတိုင်းနေဝတ်ဘာတွေဝတ်အကုန်ဝတ်အာပြီးတော့ကြည့်လိုက်တော့ Monday to Friday ဘာဖြစ်လဲအိုးဘာမှလွတ်မြောက်ခြင်းမရှိဘူးဒါကြောင့်ပြောလူကဖះရဲ့အသက်ကိုမရရင်မမြင်ဘူးဗျဝิญญဉ်မျက်စိမမြင်ဘူးဖះဝิญญဉ်ရမှာအော်ကျွန်တော်အဲ့မှာသဘောပေါက်သွားဒါကြောင့်မိတ်ဆွေဒီနေ့ဖះသခင်ကသင်တို့ဒီနေ့ဒီဘာသာဝင်တွေမှာခရစ်ယာန်ဘာသာဝင်တွေမှာမထားခြင်းဘူးခရစ်တော်ဝင်တဲ့အထက်ကိုသင်တို့ဘုရားသခင်ဒီနေ့အသက်ရှင်ခြင်းနဲ့သင်သက်တာထဲမှာ
ခရစ်တော်ကိုယ်တိုင်ဝင်လာပြီးတော့အသက်ရှင်ပေးခြင်းနဲ့ဒါမှသင်ဘာသာဝင်ရလွတ်သွားမှာဖြစ်တယ်။ဒါကြောင့်ဆရာမနေ့ကလည်းပြောတယ်ငါတို့ဒီဘာနဲ့မဆိုင်ဘူးလေ။အာခရစ်ယာန်နဲ့မဆိုင်ဘူး။ကျွန်တော်ပြောပြီးကျွန်တော်ခရစ်ယာန်နဲ့မဆိုင်ဘူး။ I'm not Christian. Okay? I'm not Christian. I am son of God. I am son of Jesus. I am man of God. ဒါပဲကျွန်တော်။ဒါပဲဘုခံဒါပဲကျင်ညာတယ်။ No, I'm not Christian. Christian ဒုက္ခတွေကြီးပဲ။နာမည်ကဒုက္ခပါပဲလေ။ဒုက္ခတဲ့အဲနာမည်စီးနေတာဒုက္ခတဲ့ဆိုဘာလဲဒုက္ခတဲ့ထားတာအဲအိမ်ကြီးပေါ်မှာဒုက္ခတဲ့ဒုက္ခတွေကိုတဲ့ထားတယ်ညအိမ်မပြောဘူးအခုမှအိမ်ဝယ်တဲ့တယောက်တည်းအိမ်လေးငါးလုံးဝယ်ထားတယ်အဲလာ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 အိမ်လေးငါးလုံးဝယ်ထားပြီးတော့အခုလည်းကြာဘာဖြစ်လဲအာ तू အိမ်မနှလုံးပိုင်နေဆိုချိန်လုံး तू လက်မထောင်းနေရအခုတော့ဘာဖြစ်လဲဆိုညပဲအိမ်မပြောဘူးအိမ်လုံးမပြောဘူးလေဘာဖြစ်လဲတော့မသိဘူးဟမ်လာပြီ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 ညအိမ်မပြောတော့ဘာလုပ်ရလဲဆိုအကောင်းရအခုအရက်လေးပါနည်းနည်းတောက်ရတယ်ဘာလို့အရက်တောက်မှအိပ်ပြော်တယ်ကဲအဲ့ဒါဘာသာဝင်နေဘာသာဝင်နေဘွားအဲ့ဒါပဲဟမ်ဟမ်အိမ်လေးငါလုံးပိုင်တော့ तू အမလဲလက်မထောင်နေရအမေရိကန်တွေကကောင်းကောင်းမှလက်ခုပ်တီးရဝယ်စမ်းကွာဝယ်စမ်းကွာငါတို့ကရောင်းချင်နေတာလက်ကိုရားနေတာအိမ်လေးငါးလုံးဝင်လာအခုတော့မှအိမ်ကြီးငါးလုံးပိုက်ပြီးတော့ဘာဖြစ်နေလဲအေးညအိမ်မပြောတော့ဘူးကိုတော်ချောင်းညအိမ်မပြောဘာပဲအရင်လေးတောက်ပြီးအိပ်ရတယ်အမင်္ဂလာကတကားပွင့်သွားပြီလာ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 ပြီနော်အများကြီးလာပြီဒါကြောင့်ချစ်သောမရောက်စီရကျွန်တော်ပြောချင်ပါတယ်ဒီနေ့ကျွန်တော်အသက်တာမှာအထူးပဲရေးကြည့်တာကျွန်တော်လုံရနေတာပါလေဘုရားရဲ့အသက်လို့လေခရစ်ယာန်ထဲမှာမနေနဲ့တော့နော်ခရစ်တော်ရအောင်လို့ခရစ်ယာန်ဆိုတာချက်ပါတော်ဝင်ပေးသွားတာရန်ဆိုရဲသွားပြီဘုရားမပါတော့ဘူးခရစ်တော်ဆိုမှဒေါ်ဆိုမှဘုရားပါတာဟာလေလုယာဝိညာဉ်ရေးစီမြင်နေပါစေဒါကိုရှင်းမယ်ဒါကိုရှင်းမယ်တစ်ပတ်လုံးโอเคဒါဘုရားပြောခိုင်းနေတာဆရာဘုရားပြောခိုင်းတစ်နှစ်လုံးပြောလဲပြောဆိုပြောမှာโอเคဘာလို့လဲအဲ့ဒါစာတန်ဂျင်းတက်သွားတာเนาะစာတန်ဂျင်းတက်သွားတော့ဂျင်းတက်မနေနဲ့ခရစ်ယာန်ဘာသာဝင်တွေကမနေနဲ့ခရစ်ယာန်လည်းမခံယူနဲ့ခရစ်တော်ကိုခံယူကျွန်တော်ဘာလို့ခံယူလဲထုံးထုံးဒီ son of jesus ကျွန်တော်ခရစ်တော်ဘုရားရဲ့သား I am ဘာဖြစ်လဲ man of god ကျွန်တော်ခရစ်တော်ရဲ့လူဘုရားလူဒါပဲကျွန်တော်ကိုခံတယ်ဒါပဲချိန်ညာတယ် okay ကျွန်တော် I'm not christian ခရစ်ယာန်မဟုတ်လေခရစ်ယာန်အမင်္ဂလာပဲရှိတယ်မင်္ဂလာမရှိဘူးတကယ်ပြောပြောကျွန်တော်ပြောလို့ခင်ဗျစိတ်မဆိုးနဲ့ကျွန်တော်ပြောစကားကြိုက်ချင်မှကြိုက်မယ်ဒါပေမဲ့ခင်ဗျဒီအဲ့ level မရောက်သေးဘူးအဲ့ level ရောက်ခင်ဗျဟိုလိုလိုက်နော်စိတ်မဆိုးနဲ့စိတ်မဆိုးနဲ့ကျွန်တော်စိတ်ဆိုးရင်ခင်ဗျာလာခင်ဗျာရအားနိုင်ငါဖြစ်မယ်အများမပြေခင်နေမဝင်စင်းနဲ့โอเคခရစ်ယာန်ဘာသာဝင်နဲ့ထွက်ဘုရားသခင်ကဘာပြောလဲအာဗြဟံကဘာပြောလဲမင်းမျိုးပေါင်းပေါ်များတဲ့ဟာထွက်ငါပြတ်လက်တန်သောပြည်ကိုသွားမင်းငါဘာဖြစ်လဲလူမျိုးကြီးဖြစ်စေမယ်မင်းနင်းသောမြေအလုံးဘာဖြစ်လဲမင်းငါပိုက်ပေးမယ်မင်းအပြင်လူမျိုးတစ်စားကောင်းကြီးဖြစ်မယ်အာဗြဟံကိုဘုရားထွက်ခိုင်းလဲအမျိုးပေါင်းပေါ်များတွေကထွက်အေးဒီနေ့လဲကျဆရာပြောမယ်နော်တင်းရဲ့အမတန်နှစ်သက်ပါတယ်ဆိုတော့ကြိုက်တဲ့ဘာသာရေးနဲ့တီထောင်တာလူမျိုးတီထောင်တာနဲ့ဗိမာန်တော်အသင်းတော်တွေကထွက်နော်အဲ့ခရိယန်တွေကထွက်ခရိယန်ဘုရားကျောင်းတွေကထွက်ခရိယန်အသင်းတော်တွေကထွက်ဟုတ်ပြီနော်ဘယ်ရထွက်မလဲခရိယန်တွေကထွက်ခရိယန်ဘာသာဝင်တွေကထွက်ခရိယန်ဘုရားကျောင်းတွေကထွက်โอเคအေးအဲ့ဒီထပ်ဖို့လိုတယ်ငါပြတ်လဲတော့ပြီကိုသွားဆိုပြောချင်တာဖခင်ရဲ့ဝိညာဉ်ကိုရအောင်ခံယူဖခင်တက်ကိုယူပြီးရင်ဖခင်ကတင်းကိုလေ Oh my god ဘယ်ဖခင်ကဒီနေ့မကတင်းကိုဖခင်ကြီးမားတာအသုံးပြုမယ်အောဘယ်ကတင်းကိုဖခင်ကတက်တဲ့ထူမယ် Okay ဘာလုပ်မလဲလူဘွားခဏလေး Okay နော်အော်ဒီမှာရမ်းလာတဲ့နေရာရှိတယ်ပြန်လာပြီဆရာနေနဲ့ပြန်ပြပြီမယ် Yes Oh ki bridge you chill wow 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 bridge you out ma ye out ma ye a myin ni be a mle le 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 jao sia di jao sia di a myin ni be oh ma ja bouk le see pi lo a da be american life ga lo da be bouk see pi lo ta ta ya be ye ne nga le mya lai ha a chwe le taw lai ne ah coffee le taw lai ne a da life be enjoy
ီမှာတော့တို့ကတော့ဘာသာဝင်လဲလောက်ရသေးတယ်ဘာသာတရားလဲလိုက်ဟမ်နားထောင်သေးတရားဟောချက်ဒီလဲဘုရားကြောင့်လဲသွားရသေးတယ်ဟမ်ပြီးတော့လဲဘဝကမရှိဘူးဟမ်ဆက်ရုပ်လိုဖြစ်နေတယ်ဒါကြောင့်ဝิญญาณမျက်စိမြင်နိုင်ကြပါသေးအမျိုးတို့ကြီးကျွန်တော်ကချစ်လို့စေတနာနဲ့ပြောတာနော်ခင်ဗျားတို့မြင်အောင်လို့ဒါကြောင့်လို့ဘယ်တရားထွက်အောင်လဲအေးခရိယဘာသာဝင်တွေကထွက်ဒုက္ခတွေတွေကထွက်ပြန်ပြီးကိုယ်နှုတ်ကိုပြန်ပြီးတော့ renounce ပြန်လို့ကျွန်တော်ကျမစီဒီနေ့ကစပြီးတော့ဒုက္ခတွေမဟုတ်တော့ပါဆိုတော့ကိုယ်နှုတ်ကနေ renounce ဆိုပြီးဗတ္တိဇံပြန်ခံ okay အေးကျွန်တော်ပြောချင်တာကြားပြီ okay အဲ့ဒါပြန်ခံရမယ်မခံလို့မရဘူးခင်ဗျားတို့ဒုက္ခတွေလို့နာမည်ပေးလိုက်အဲ့နာမည်ကစီးတယ်ဘာကိုထဲတာလဲဒုက္ခကိုထဲတာဒါကြောင့်ကျွန်တော်ကချစ်နေမြတာလည်းပြောတာဒါတွေကလွတ်တာလွတ်ရလမ်းရှိတယ်ဒါကြောင့်မလို့သင်ပါလို့အောင်လဲဒီနေ့ deliverance ခံယူဖို့လိုတယ်ရေနိုင် yeah ခင်ဗျာဒါမှခင်ဗျာဒုက္ခသေးတဲ့ဘဝကနေခင်ဗျာလွတ်မြောက်သွားမှာမဟုတ်ရင်ဒုက္ခသေးဘာလို့သေးနေအခုဒုက္ခတွေသေးနေရလေမုန်းလေးလိုက်အလုံးလို့အဲ့ဒါဒုက္ခပဲအာကျွန်တော်တို့နိုင်ငံတော်တွေရောက်သွားပြီကျွန်တော်နိုင်ငံတော်တွေမှာကျွန်တော် AC ပဲခင်ဗျာမနေ့6နာရီပြေးနေရချင်ကျွန်တော်တို့မဆိုင်ဘူးဝิญญาณမျက်စိမြင်နိုင်ပါစေဒါကြောင့်ဆရာကအခုတိဆောက်ပေးနေတာညီကိုတွေငါတော်လွတ်မြောက်တယ်မင်းတို့ဘာလို့မလုပ်ရမလဲလိုက်လိုက်ပြောသစ္စာရှိအေးဒါကြောင့်ဆရာသင်ပေးနေတာโอเคလာတဲ့ကဒုက္ခတဲ့လို့ခိုင်းတာဘာဖြစ်လဲဒုက္ခနေလိုက်တယ်နေရတာအရင်ကတော့ဘာမှမရှိတဲ့ဒုက္ခတဲထားတာဘာမှကိုမရှိတာအခုကတော့ရှိတယ်အိမ်နေ3လေးလုံးအိမ်3လေးလုံးတဲထားတဲ့ဒုက္ခပေးမဲ့နေနဲ့ဟမ်မော်တော်ကားကြီးတွေ၄၅စီးအကောင်းစားတဲထားတဲ့ဒုက္ခညအိမ်မပြောဘူးပေးမဲ့နေကြအဲ့ဒါဒုက္ခတဲ့လို့ခေါ်တယ်မြင်လားမသိဒုက္ခတယ်ဆိုတော့နာမည်ကငကိုရီကဒုက္ခတယ်လို့ခိုင်းတာတော့ဒုက္ခတွေပဲနေစီတည်ပြီးတော့အသက်ရှင်နေတာအဲကြောင့်အဲ့ဒါတွေကိုလွတ်စေဖို့ဘုရားသခင်ကဆရာကို revelation ပေးတယ်ဒီရေ၌တော့ပြန်ပြီးတော့ deliverance ဒီဒုက္ခတွေအားလုံးကလွတ်မြောက်စေဖို့ကိုယ်နှုတ်ကနေပြန်ပြီးတော့ဝန်ခံစေဖို့ဘုရားသခင်ဒီ deliverance လုပ်ခိုင်းတာ okay ဟိုဘာဒီဇိုင်းနည်းနည်းချင်းအများကြီးဒါကြောင့်ဒါလေးနဲ့တော့အဆုံးသတ်ခြင်းနဲ့ကျွန်တော်ပြောရောက်စီတိုင်းနှိမ့်ချပါဆရာမြဲပြောတယ်နောင်နိုင်ရပါနှိမ့်ချပါဘာသာဝင်တဲ့ကနေထွက်ပါဘာသာတရားတွေကနေထွက်ပါနော်ဖခင်အသက်တာတွေဝင်လာဖို့အဲ့ဒါကိုအသက်တာကိုပြင်ဆင်ပါအာမင်အရောက်စီတိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာ God bless you all